အားလုံးပဲမင်္ဂလာပါခင်ဗျာ audio book by online channel ကနေကြိုဆိုပါရစေမင်္ဂလာပါခင်ဗျာဒီကနေ့မှာတော့ဆရာကြည်တော်ရေးသားတဲ့လူမျိုးမှုတက်ဆိုတဲ့ဟာတာဝတ္ထုလေးတစ်ပုဒ်ကိုဖတ်မှာဖြစ်ပါရခင်ဗျာကိုရန်ရေးအကျင်အမိစာရေးဆရာနေရလိမ့်စာဗုဒ္ဓလူမျိုးလူမျိုးအလောက်ကန်ဖုံးချောင်းအိနှောင်ရေးရရဆာဆာပညာရေးချင်းမမြင်အပ်တော်နေရာမှက်တရှိအရက်အရှိ5953915ထင်ရှားသောအမှတ်သားအကြီးရောဝါဒနာအတိအကျမရှိဆက်သွယ်ရန်ဖုန်း9000လဲမှာမှတ်ချက်ကွန်ပျူတာ၏မှိုင်းမှုသာဖြစ်သည်ထို့ကြောင့်ဒီကုကဲ့သို့ပြင်ဆင်ဖတ်ရှုပေးပါရန်ကိုရိုင်း၏အကျင်အမည်လူပြိုနေရက်လိမ့်စာအကြီးရောလူမျိုးရရဆာဆာအလောက်ကအတိအကျမရှိအိမ်ထောင်ရေးမမြင်အပ်သောနေရာမှက်တရှိပညာရေးချင်း9000လဲမှာအရက်အရှိဗုဒ္ဓထင်ရှားသောအမှတ်သားစာရေးဆရာဝါဒနာ5953915ဆက်သွယ်ရန်ဖုန်းဖုန်းကြောင်းဂျေဆုရှင်ပရိသတ်များခင်ဗျာဒါလဲစာစီမှားလာ၍ထမှန်၍အနုညွတ်တောင်းပန်အပ်ပါသည်အဖြစ်မှန်ကဤသို့ပါကိုရိုင်း၏အချင်းအမီဖုန်ကြောင်နေရလိမ့်စာ5953915လူမျိုး9000လဲမှအလုတ်ကန်ရရဆာဆာအိမ်အောင်ရေးအတိအကျမရှိပညာရေးချင်းအကြီးတော်အရက်အရှိစာရေးဆရာထင်ရှားသောအမှတ်သားလူမျိုးဝါဒနာမမြင်အပ်သောနေရာမှက်တရှိဆက်သွယ်ရန်ဖုန်းဗုဒ္ဓမိဘပြည်သူများခင်ဗျာစာစီနေရာလွဲသည့်အတွက်အောက်ပါအတိုင်းပြန်လည်ဖြည့်ဆွက်ဖတ်ရှုပေးပါကိုရိုင်းရေးအချင်းအမီအတိအကျမရှိနေရလိမ့်စာဘုံကြီးကြောင်လူမျိုးစာရေးဆရာအလုတ်ကန်5953915အိမ်အောင်ရေး9000လဲမှပညာရေးချင်းဗုဒ္ဓအရက်အရှိမမြင်အပ်သောနေရာမှက်တရှိထင်ရှားသောအမှတ်သားရရဆာဆာဝါဒနာလူမျိုးဆက်သွယ်ရန်ဖုန်းအကြီးတော်ကိုရဲ့ကိုရေးအချင်းကိုတော့မှန်အောင်မေးနိုင်တဲ့သူကမိမယူချင်တဲ့တန်းစောစကားဒါကိုကျွန်တော်ကဒါကွာသူများကြောင်းနေချိန်မှာကြောင်းနေခဲ့တယ်သူများရှင်ပြချင်းကြလဲမပြတ်မကွက်ပြုခဲ့တယ်အဲသူများအိမ်အောင်ပြုချင်းကြတော့လဲကိုလဲအိမ်အောင်ပြုချင်းတာဘာဆန်းလို့လဲကျွန်တော်စကားကိုမိဖို့ပေးမိမွှင်းနေတော့ချက်ဖောင်းကဒါဆိုရှာလေရှာရှာရင်ရပါတယ်ကိုတိုင်းကဒီနေ့ဝက်တာဟင်းစားချင်းနောက်နေ့ကျတော့ချမောင်ရင်ဖြစ်ပြန်နောက်တစ်နေ့ကျတော့ဘဲကလာဟင်းဒီလိုပဲလိုက်ပြောင်းနေကြိုင်ကပိထောင်းတော့ရမှာမဟုတ်ဘူးကျွန်တော်ပြုံးလိုက်မိသည်မိန်းကလေးများပေါ်စိတ်ပြောင်းလဲမြန်လှတော့ကျွန်တော်ပြောနေချင်းဖြစ်မရလို့လားမသိကျွန်တော်ရင်ချစ်တွေအတီးတကြားမရှိကိုကကြံမယ်လို့လိုက်ပါသွားလိုက်ဖြစ်နေတာကြောင့်လဲအပြောင်းလဲများနေချင်းလဲဖြစ်နိုင်ကြီးယခုတော့ထိုးတော့မဟုတ်အဟုတ်ကိုတွေ့ထားပြီးပြီအခုဟာအတီးအလုံးကောင်းထောင်ကုန်ကြဤအတီးလို့ပြောပြီးပြီးရင်အဖျားရှူပြီးအရင်တုတ်လာတာအဖတ်တယ်လည်းမဟုတ်လားတော့ဒါတော့တစိတ်လွန်လွန်သွားပြီကောင်းမလေးတွေကလွန်လာလားဒီကောင်းတွေကပဲအစွမ်းစနေတော့ကျွန်တော်အကြောင်းကိုသိလို့စော်ကားနေတယ်လားမသိနိုင်တော့ကျွန်တော်စိတ်ဆိုးသွားသည်ကိုသိတော့ချက်ဖောင်းကမင်းတို့ကလည်းကွာကိုကြည့်ကိုအဲ့လိုမပြောပါနဲ့ကိုကြည့်ကအလကားကောင်မဟုတ်ပါဘူးဖိုးတန်ပါတယ်ဘလို့ဖိုးတန်တာလဲတန်းစောကမိသည်ဒါကိုချက်ဖောင်းကရှင်းပြ၏ကိုကြီးကကျုံးမင်လို့ဖိုးတန်တာကျွန်တော်ကော်လံထောင်မိမတတ်ဖြစ်သွား၏ချက်ဖောင်းမှပင်ဆက်၍ဟုတ်တယ်ကွာကိုကြီးလိုလူမျိုးကကျုံးမင်လို့ပဲမွေးထားတင်တယ်ကျုံးမင်လို့ပဲဂျာလီတန်မိုးရှိလေဖြစ်မှာနှစ်ချေပင်လေမှန်မိသည်ကျွန်တော်ကကျုံးမင်လို့ဂျာလီတန်မိုးရှိလေဖြစ်မိမှန်ကိုကိုသိ၏ဒါကိုချက်ဖောင်းကဆက်၍เออตะครุละชื่ออ่ะบ่นี่บาแลณตุกก็มีดิขึ้นฉิบินด้วยทุ่งสันดาตุตันโมชื่อฉิงมีรู้ตะแตมีฉิงมามีมาบ่อู้กว่าโดมมีแลนองลานอกตาซ่ายายตอบบิเอริฉิงจะอซอยาติ้งฉิงติ้งมาอ๋อกูมารอณีฉิบินဖြစ်ပါလဲเบกามาเบรอมาอ้องဝင်มาไม่ตีละยาดิตลอดอาเปลี่ยนติ้งมีนุกะงาวดีแตยั่วที่ยีซาไม่ได้ลูกนี่น่ะล่ะနေနာမဟုတ်ဘူးအဖက်ကိုမလုပ်တော့
ငါတို့ကဝင်ထောက်သည်ကျွန်တော်လည်းတင်းသွားပြီးရည်စားများကွာမလို့ချင်းလို့ပါလို့ချင်းအလွယ်လေးရွာပတ်ရှာတာတော့ခါထွက်လာတဲ့ဟာလုတ်ဆံပါလုတ်ပြလိုက်ဆံပါအလုံးကညှောက်ပြီးကျွန်တော်လည်းမှန်တက်ပြီးအေးမင်းတို့ကြည့်နေငါတပတ်တွင်ရည်စားရကိုပြရစီမယ်အလုံးစိတ်ဝင်စားသွားကြ၏တွင်တွေ့ပြီးခြင်းနဲ့ဘယ်သူလဲဘယ်ရလဲရုပ်ဆိုလားမုတ်ဆိုမလားတောင်တပေါက်နေကြသည်ဘဲကလာအပြူလေးချောချောလေးဘဲရလေဘသူလဲလက်ထိပ်ဈေးဆိုင်ကဖြူဖြူအောင်လေးဟဲကျွန်တော်ပြောပြလိုက်တော့အာတင်ကုန်ကြီးလက်ထိပ်ကုန်းစုဆိုင်မှာဖြူဖြူအောင်ဆိုဒီမှာနမီနစ်လိုက်အောင်ဖြူဖြူချောချောလေးတွက်လက်ချက်ချပြီးချစ်ခင်သူပေါ်များသည်ဒါလေးကိုကျွန်တော်တက်ချိန်ပြီဆိုတော့အလုံးအာတင်ကုန်ကြီးဖြစ်လက်ဖြစ်ချင်ညာကောင်းမလေးကကျွန်တော်တို့တစ်ဖွဲ့လုံးကိုအဖက်များပဲမလုပ်တာအဖက်လည်းလုဆရာကိုမြင်းနဲ့ယူကြီးတမနဲ့တနေ့ကိုမိဆိုင်ကင်50ပူလောက်ဝယ်ပြီးဘယောပီလုံနေတာသူတိမှာပေါ့ခမခမသူ့ကိုဘလို့လိုက်မလို့လဲတန်းဆောင်လေးကြောင့်ကျွန်တော်ပြုံးလိုက်မိသည်သူတို့ကလည်းဒီကောင်မလေးကိုလိုက်ချင်နေကြသည်ကိုလွယ်လွယ်လေးအဝင်ထွက်လမ်းတွေငါကုံတိပြီးတာညအမောင်အိနာတော့မှစောင့်ကြည့်မတည်ဖြစ်စရာလားငါဝင်ထွက်တွေတိထားပြီးဆိုတာဒီလိုကဖြူအောင်ကနေကင်းဈေးကွင်းရင်သူတို့ဆိုင်အတွက်လိုအပ်တာဝယ်ဖို့တင်းကြီးဈေးကိုသွားနေကြကွာဈေးသွားရင်ထုတ်ဆွဲဖို့လူမလိုဘူးလားပိုက်ဆံမပေးရပါဘူးဆိုပြီးခတိတီကြောင်ကြီးတော့သူကလိုက်ချင်လိုက်ပေါ့တဲ့ဟေးအားလုံးထံမှာအမေလေးတန်ပေါ်လာပြီထို့နောက်ပြီးကြံကြောင်နဲ့ကျွန်တော်ကိုကြည့်သည်သူတို့စိတ်ထဲ၌မျက်နှာပြောင်တိုက်ရဲသောကျွန်တော်ကိုအာတင်နေတာလားဒါမှမဟုတ်ခြေလှမ်းသွက်နေသောကျွန်တော်ကိုမတမ်းမရတက်ကင်ကြီးဆိုပြီးယူရှာသွားသည်လားတော့မသိအားလုံးကတော့ပါစပ်အဟောင်းသားဟဲ့ဟဲ့မင်းတို့လေလာမှုမျက်နှာပြောင်တိုက်မှုကငါရဲ့ခြေဖွာအောက်ကမြူးမှုန်လောက်တော့မရှိသေးပါဘူးဟဲ့ဟဲ့မကြခင်ကအဲ့ဒီကောင်မလေးနဲ့နှစ်ပြားခေဆောအဲ့လေနှစ်ပြားခေဆက်ဟုတ်ပါခေနှစ်ခါဆောအာရောကူမီဘာလဲအေးအဲ့လိုဖြစ်မှအာချစိတ်နဲ့ငေးမနေချနဲ့ငါအနေခက်တယ်ဟဲ့ဟဲ့ခတ်ကြော်ကြော်ပြောပြီးလူပြင်းတို့ထုံးစံတိုင်းလွတ်ရနေရ၌ဘုံကနဲ့လှဲပြီးစိတ်ကူးလို့ရင်နေလိုက်တော့သည်အင်းဒီကိစ္စသာမတော်စအထားမြောက်ဤဒီကောင်ကြီးတော့အံ့ဩကြော်ရီတက်ပြီးသေးပြီးစိတ်ကူးတွေထဲမှာတော့အဆင်ပြေလို့ဒီအောင်ကဆွဲခြင်းလေးဆွဲကျွန်တော်ကပိုက်ဆံအိတ်ကလေးကိုင်လို့ပတ်ဝန်းကျင်ကိုတော့ focus မဖြတ်ပဲထားလိုက်သည်ကျွန်တော်နှစ်ယောက်ထဲလင်းလို့နောက်နေ့နေ့လယ်နှစ်နာရီခန့်တွင်ကျွန်တော်လည်းကြံစီထားသည့်အတိုင်းဖြူဖြူအောင်ဈေးသွားစဉ်အထုပ်လိုက်ဆွဲရန်ကာဂိကစောင့်နေလိုက်သည်ကြက်လွန်လာသောကားတွင်နေရာမရမီဆို၍သူများထက်ဦးအောင်တက်ပြီးဒရိုက်ဘာနောက်နာနှယောက်စာပေး၍ခတ်တီတီနှင့်မျက်နှာပြောင်တိုက်ကထိုင်နေလိုက်သည်ဘိုက်ကြီးတယ်လာလဲနေရာမပေးအဖွားကြီးလာလဲနေရာမပေးနှင့်ခတ်အေးပင်ဒူးနံပြီးယူချင်အောင်ဆောင်နေလိုက်သည်ဤသို့မလို့ရမဖြစ်ကျွန်တော်ကြံနေကျွန်တော်ကိုဖြူဖြူအောင်လာလင်ကားဒရိုက်ဘာအနောက်တောင်းနေထိုးသိမ့်ပြီးအနိကကြီးတက်ပေါ်ရပြီတော့မြည်ဒရိုက်ဘာတောင်းနဲ့ရောက်နေ၍သူလည်းလှုပ်တာမလူတာနဲ့ကြောင်ပိမိနေပြီကျွန်တော်ပြောသည်မှခံရပြီတော့မြည်ထားထွက်ဖို့ကလည်းအပေါင်းနဲ့ဝေးထားရလင်လည်းမလွတ်နိုင်ဘူးသူခမဘာမှတနိုင်တော့မြည်မဟုတ်ထို့ပြင်ရက်ကွက်နဲ့တင်းကြီးစေးဆိုသည်ကလည်းနီးလှသည်မဟုတ်အနည်းဆုံးတနိုင်ခွဲနှစ်နာရီတော့စီရပြီမြည်ထို့ချိန်တွင်၌အချစ်စကားကိုဒါဂိတာတိပြောမြည်အဖြေကိုတာမွေဈေးတွင်တောင်းပြီးတင်းကြီးဈေးရောက်ရင်ပြီးပြီဗာပြီးကြလေဟုမေးကြမည်ဖြေပါမည်ထိုစကားသည်မွန်းလိုအတန်ထွက်ပါကပေါင်းဆောင်ပေါင်းကွန်ညက်မြန်မာလူဆိုရင်အေးစေးကလေးမွေဒုံမြန်ခေကြီးတွင်ဒုံမြန်လိုမြအောင်တော့ပြုလို့ရပါမည်ကိုလည်းငယ်တော့ဒီမဟုတ်လူမျိုးတက်ပင်30ပြည်လူလူဒီတက်တရတက်မှမီအောင်မလုပ်နေစတုထတန်နိုင်သွေးဆုံမည်အလုတ်ကိုင်လည်းမရှိမိမလည်းမရှိရင်ရာသက်ပံဖုံးယူဖို့သာရှိပေတော့မည်ဖုံးယူတော့မဝတ်ချင်းညနေစာမစားချင်းကိုမုံလုံးလို့ဖြစ်၏ထို့ကြောင့်ဖုံးယူမဖို့ရန်မိမဓမိန်သာတူတူရေဝါလှုပ်စာကိုလိုပေမည်ဖြူဖြူအောင်ဒီကလေးမှတွက်လက်ချက်ချဖို့နင်းကတော့သူနဲ့ရပြီလေဘာမှလှုပ်စာစရာလိုတော့မည်မထင်ချစ်ရေမောင်ပုံးမီဒူဝါဓမိန်ညိုဓမိန်ညာမျက်နှာပြားလေးဖွက်ပြီးသူစိတ်ချမ်းသာတူတူရီဝါနေုံသာ
ီးတော့ဘဝတူပတ်ဝန်းကျင်ကိုလည်းပတ်ကျော်နေုံသာရှိတော်သည်ဒီလိုလုပ်ကြွေးတဲ့မိမရဖို့ဆိုတာလွယ်လှတာမဟုတ်ဘူးငါတော်ရုပ်ရှိလို့ရတာမင်းတို့ရုပ်မျိုးနဲ့ဆိုကိုရတဲ့တော်အနိုင်နိုင်ဟုတ်သည်ရှိမဟုတ်သည်ရှိမိမရပက္ကလိနေ၍ရာဤတွေးရင်းနေမင်းစိတ်ဓာတ်တွေတဲကြွနေမိသည်ဟောနာဗီကျွန်တော်ရဲ့ထမိန်စုပ်လေးအဲ့လေတူတူရေးဝါလေးဟုတ်ပါသည်ဖြူဖြူအောင်ဆွဲချင်းနှောင်းလေးဆွဲရေးကားပေါ်တက်လာ၏ဖြူဖြူဒီမှာကိုနေရာယူထားတယ်အတက်တည်းရောကျွန်တော်အတန်ကြာတော့ခမရလေးမှာမျက်မှောင်ကျုပ်ရှာ၏သမင်ချေဖားလျားနဲ့ကျွန်တော်ကိုမြင်တော့အာတင်သွားပုံရ၏အတန်ကြာမှာအော်ဘယ်သူများလဲလို့ဘယ်သူမှမဟုတ်ဘူးအဲကိုကြည်လေးမမှတ်မိဘူးလားရုပ်ဖြတ်ထားတာဒိုင်းညောင်ဖူလက်ညုံနဲ့လက်ကလေးကိုပါတနပ်ပြောင်းလို့မှုထက်လိုက်သည်လာဒီမှာကိုနေရဥထားတယ်ဆိုကဖြဲကားထိုင်ထားသောတောင့်ကိုဘတ်ဘတ်နဲ့နှစ်ချက်ဆင့်ပုတ်ပြလိုက်သည်ကောင်းမလေးခင်ဗျာမျက်နှာမကောင်းချာသို့တော့မျက်နှာယူကြီးတမနဲ့သွားဖြဲပြသောကျွန်တော်ကိုအာနာ၍ထင်၏ဒရိုက်ဘာအနောက်ကြောင်ကြဆိုကျွန်တော်ရွေးချယ်ထားသောနေရာ၌ဆောင်ကြီးအောင်ကြီးလာဝင်ထိုင်၏နောက်တော့ကျွန်တော်ကိုမကြည့်ပဲဘေးဘီတို့သာတခုခုကိုအသေးအတန်ဝိရှာနေသည်ဘာကိုရှာမှန်းလဲမသိမိတို့ဆိုသည်ကျွန်တော်အပိုင်းတွက်ထားလိုက်သည်ဒီတောင်းနေဝင်လာသည်နှင့်ကျွန်တော်တိုင်းချောင်းရပြီလေကိုစီစဉ်နှင်းကိုဝမ်းသာလုံးဆိုး၍ပြန်မြူချနေရသည်ကားမထွက်ခင်ဘာမှမပြောချင်သည်ကားထွက်သွားမှကားကလှုပ်နေသလိုဂျိုင်ဆောင်လုံးသလိုနှင့်သူ့ပခုံးမှာလက်ကလေးမခုတ်တရုတ်တင်ပြီးဘီမအပိုင်းချုပ်ပြီးဘိုက်ကုတ်တော်မီမဆက်စကားကမ္မထမီပြောပါကဘေးလူကြမှာလဲဆိုရသည်ကမ္မထမချင်းစိတ်ကိုတင်းထားလိုက်ရသည်ကမ္မလေးကတော့အလိုမကျဟန်နဲ့စူပွားစူပွားသူ့နဗေနာသပင်ရှိကြီးတမနဲ့ကားချက်ချင်းအောင်ဆောင်ရေးဘူကတ်နေဒီကိုမခံစားနိုင်ရလားမသိဟိုရီတာဝေရှာနေဆရာကြီးလူပြေးပြီးကားထွက်မယ်စပယ်ယာအော်တန်ယောက်ဝန်တာလုံးမင်းဆိုသွား၏ပိုင်ကြီးကားထွက်တာနဲ့ပိုင်ကြီးပေါင်းဆောင်ပေါင်းကိုညိုက်တော့ဖြစ်ပြီးဆွဲဆရာကြီးလမ်းမတွေ့တဲ့မြတ်အကုန်တင်မယ်စပယ်ယာကြီးအော်ဒါနေတူကာကလေးကဝုန်းနဲ့ခုန်ထွက်သွား၏ရခင်ကစိတ်မျိုးနဲ့ဆိုယခုလိုကားချက်ပုံမျိုးနဲ့ကိုကိုငမားတယ်လို့သာသဘောထားလိုက်သည်ဘသူလားဟဟကိုကောင်းမင်းယခုတော့ထိုးသူမဟုတ်ဘီလျက်ကျူတန်လို့တလုံးကြီးတလုံးဘော်ရွေထိုးထက်စိတ်မျိုးလည်းမရှိကောက်တန်လို့တလုံးနဲ့ရိုက်ရံသာအာယုံရှိရှိပြီကျွန်တော်ရဲ့ပြမှတ်ကောက်တီလေးကကျွန်တော်နဲ့ကြရနိုင်ရှိနေပြီကျွန်တော်လွှဲရိုက်ဖို့သာရှိတော်၏သို့တော်ထိချက်မှန်မှလည်းပြင်းပြပြပြရှိပြီလိမ့်မည်ထို့ကြောင့်ဘဲစကားကစားဆိုရမည်ကိုစဉ်းစားလိုက်သည်နေကောင်းလားဒါလည်းမဖြစ်သေးနေကောင်းလို့ဈေးသွားတာပေါ့ထမင်းစားပြီးပြီလားမစားရသေးဘူးရှင်ကျွေးမလို့လားဆိုရင်ပိုက်ဆံကကားကားလောက်သာပါပြီသူကျွေးသည်များကတ္တီဖို့သာကြံ့ရထားသည်မို့ဒါလည်းအလုံးမဖြစ်နိုင်ချစ်စကားကိုမဆိုရင်ရိုးရိုးစကားပင်ဘလို့စားရမှမသိဥလဲလဲဖြစ်နေ၏ဒါဖြစ်လဲစကားကနောက်မျက်ပေတုံ့ဤနဲ့အရင်ညှို့ကြည့်မယ်ဆိုသည့်စိတ်ကူးဖြင့်သုံးလေးချောင်းသောမျက်ခုံအောင်မညီမညာပေါရောက်နေသောအများသဘောတူမျက်လုံးခေါ်မျက်ပေတုံ့ငတုံမျက်လုံးငတုံမျက်နှာကိုရှစ်ထုတ်၍ညှို့လိုက်မှဟာကောင်းမလေးခင်ဗျာကျွန်တော်ရှိနေသည်နေရာပေးခဲ့သည်ကိုပင်သတိမရနိုင်တော့ပဲဂျိုင်းတွေကြောက်တွေကိုတော်ဝုန်းနဲ့ဖြန်နေနေတော့ကားပြင်မဲ့သူငေးကမျိုးလုံးလေးပြူလိုက်အန်လေးကြိတ်လိုက်လက်တီလေးဆုပ်လိုက်နဲ့အသက်တရရဖြစ်နေပြီးမပုတပူမိခဲပေါ်တက်ထိုင်မိသူလိုဖင်လေးတကြွကြွခါလေးပါလင်ကျစ်လင်ကျစ်ဖြစ်နေလာမြင်တော့အံ့အားတင်းသွားမိသည်စိတ်ထဲမှာလည်းဘာပါလဲဟူသောအတွင်းမျိုးဖြင့်သူကြည့်နေရလိုက်ကြည့်မိတော့ဟဲနဗီနာကရေခင်းနဲ့တွေ့လိုက်ရတဲ့အရာတစ်ခုကြောင့်အာတင်သွားရည်ပြိုင်ပင်ပြိုင်ပင်လေးတဝုန်းနဲ့ခလောက်ဆန်နေသောကားနှင့်အပြိုင်နဗေနာကရိတ်ခနဲရိတ်ခနဲပေါ်ပေါ်ထွက်လာသောပြိုင်ပင်လေးတစီပြိုင်ပင်ပေါ်သခင်ပုံစံမကုမကနဲ့ပိန်ချောင်ချောင်အကောင်တကောင်သွားပြီးထိုကောင်ကိုမြင်သည်နှင့်စိတ်ဓာတ်တို့လက်ထက်ဖြစ်ညစ်ချလိုက်သောမြေကျစ်ခဲလို့အစစ်စိတ်မှောင်မှကွယ်ကြေကုန်၏တည်လိုက်ပြီးမလိုက်ခင်ကအသေးကွယ်နေမည်သူတော်မှသူမဘာကိုသဲတန်ရှာနေသည်ကိုသိလိုက်ရတော့၏
ကျွန်တော်ကလည်းလူပါပဲအကောင်ပြတော့အရေးမိမိပေါ့ဒိုင်မင်းလေးကလည်းဂျန်ခွက်များလမ်းခွက်များကိုရှောင်ရှားရင်ဂါဂျီနေတူရေခနဲ့ရေခနဲ့ပေါ်ပေါ်လိုက်ဒိုင်မင်းဆိုဒီကိုလည်းအလုံးတီးကြပြီလိမ့်မည်လက်နှစ်ဖက်လုံးတော့ရှိတော့ဖင်ထိုင်ကိုအသေးလေးပေါ်တွင်လူကိုတကူလုံးဥညင်းတလို့ညွှန်ချပြီးမှအာဆိုင်နေရတော့အမျိုးအစားရုတ်တရက်ကြီးလင်ကိုကိုပဲပြည့်ရွယူချိုးလက်စုံမိုးရမလို့ပုံစံမျိုးထုပ်ပုံမျိုးကရံဖန်ရံကာ၌ကျွန်တော်တို့ဘေးရံဖန်ရံကာ၌လည်းဘုဖက်ကားပြီးမှကုံကုံကွက်ကွက်ကြီးပေါ်လာလိုက်လက်နှစ်ဖက်ကိုလွှတ်၍ flying kick ပေးလိုက်သည်သူ flying kick လုတာကိုကိုပါရောင်ပြီးဖနှောင်းနှင့်နေချင်မိသည်ကမလီကတော့စူပေါ်ပွားနှင့်မျက်ဆောင်ခဲ၍မကြည့်သလိုဟန်လို့၍ပြုံးနေသည်ဒီတစ်ခါတော့အပိုင်မယ်ဘိုင်းဒီကတ်ဆွဲတော့မဟဲ့ဟူသောအတွေ့များနှင့်အာတင်းလာခဲ့သည်များပြိုင်ပင်းလေး၏ဘင်းတစ်ပင်းအလှဲ့မှာတဲ့ဟက်တဲ့ကွဲသွားသလိုလက်လက်ဆက်ဆက်ရှိနေစေအသေးကိုဟိုကောင်ကြီးပြိုင်ပိန်နှင်းမှုဖင်ကြောကြွားမှာပဲမစီမဆိုင်ရေအိုးကိုလေးခွားနဲ့ပြစ်လိုက်သလိုတခွန်းခွန်းနဲ့ကွဲသွားတော့၏မိဆွေတို့လည်းစဉ်းစားကြည့်ပါဒီလိုအပိုင်ပိုးချင်လို့မျက်နှာပြောင်တိုက်နေရာဥယူထားပြီးမှကိုချစ်သူကိုအပြင်ကကြောင်တောင်လာနိုင်နေတာဆိုတော့ခံရမခက်ပြီဘူးလားဩကို့မှာတော့မချိုးစဘူးရေတွေတင်းချိုးမလျှော်စဘူးအိမ်တွေလျှော်ဖို့ပြီးနပြားခေဆက်အဲ့လေအဲ့လိုဖြစ်ကြမဟဲ့ဆိုပြီးတွေးပြီးအာတင်းခဲ့တာအဲ့ဒီစိတ်ကလေးတော့အခုတော့ရေတကွန်ထဲကသွန်ချလိုက်တဲ့ရေလိုတဝုန်းနဲ့ဟာကနေထိုးချခဲ့သည်ယခုလည်းကြည့်လေဆရာကြီးရှေ့မှလူတင်မယ်ဂါကလေးရက်တည်နေပြန်မင်းကလည်းကျွန်တော်တို့ညီငွေရှင်းနေတော့နေရာလောက်တွင်ရက်ပြီးတူထားသောဘန်းရောင်အင်ဂျင်နဲ့ချွေးကိုပင်တော့ဤဒါကောင်မလေးကသူစားပင်မော်နေသည်ဒီရုပ်ကြီးတော့ကိုလောက်ပုံမိမလားသို့တော့သပင်အထောင်းအင်ကြီးပန်းရောင်လုံကြီးကပလီကအပြောင်းနေမှုကြည့်ရတာတော့ဝင်းနေပုံညာသည်ဒါကိုဖြူဖြူအောင်အသေးရနေပုံညာဤဩကိုမာတော့အနီးကပ်ကြီးကြိတ်ဖို့မယ်ဆိုကမှဒီငတိကပြိုင်ဘိန်းနဲ့လာရွာနေတော့စိတ်ထဲမှာအတော်ကလေးကိုတင်းနေမိသည်စိတ်ထဲတွင်လည်းနေနေအောင်ပေါ့ကွာအခွင့်ရလို့ကတော့ဒီကုံကအစခွာပြစ်မယ်ဟုဒေထားလိုက်သည်တောက်ရုပ်ကသူကြည့်နေမှန်အသိဉာဏ်ရှိရင်ဒီလူလာကြည့်နေတာဖြစ်ဆိုလာကြီးရဲ့ဆိုပြီးမှန်ကိုယ်တိုင်သူ့ကိုသူကြိုးဆွဲချတတ်သိမယ်ယုတ်စိတ်ထဲချိန်ဆမိလိုက်သည်ပြေးပြီးဆရာကြီးစပယ်ယာအော်ဒန်နီတူငတိယပြိုင်ပင်လက်ကင်ကိုအစင်းနဲ့ကင်၍ပြုံးမြည်ကြည့်သည်ပြန်မင်းတို့ထုံးစံအတိုင်းလက်ကင်ကိုကင်လိုက်သည်နိတခါတည်းမင်းရသူကိုပြောက်ဖို့ယူချိုးသလိုဟန်မျိုးဖြစ်သွားသည်မဟုတ်လားနောက်ပြီးခါကြီးကုန်ပြီးလေပေါ်ပြန်တက်မတက်ပေါ်ထွက်နေသောတင်မာကဓာတ်ပေါ်လုံးဆွဲထားသလိုမိုးပေါ်ဝဲပြန့်ထောင်တက်တော့မလို့ဖြစ်နေပြီဒါအောင်ကောင်မလေးကသေတရာရာဖြစ်ပေမည်ဆွဲဆရာကြီးစပယ်ယာအော်ဒန်နီတူမှုငနေထွက်သွားသောပြန်မင်းလေးကောင်မလေးကြီးကပြန်မင်းနဲ့အတူခေကနေပါသွား၏ကားကလည်းတဝုန်းဝုန်းနဲ့လိုက်ပါလာသည်ညာဖက်ပြီးမှလက်ကနေပေါ်လာသောပြန်မင်းနင်းနေသောကိုတော်ကအရှိကိုမကြည့်ကျွန်တော်နဗီနာကဖြူဖြူအောင်ဝသာကြည့်ပြီးလိုက်ပါလာသည်ဟောခေကနေကားကိုပြန်ကြော်၍ပြောက်ဝင်သွား၏တောက်ဒီပြန်မင်းကတော့ကွာဒရိုင်ဘာကြီးအော်တယ်ထို့သောအပြစ်တင်တန်ကြတော့အနေငယ်စိတ်ချမ်းသာသွားသည်မိမိသဘောနဲ့တထက်တယ်ကိုမှန်အောင်ကိုဆဲရမှာစိတ်ထဲကြိတ်ပြောနေမိသည်ဟာပြိုင်မင်းကလည်းထိုအော်တန်ကြောင့်ကားပေါ်မှာလူများအားလုံးပြိုင်မင်းဟာသတိထားမိသွားကြ၏ဟုတ်ပါသွားမှဖြစ်လည်းမသွားကားနာတွင်ကောက်ဝင်နေတာထိုစကားများကြတော့သူမှလည်းစူပေါ်ကွာကောင်းလေးစူးစားရှာတယ်တယောက်ဤစကားကြတော့ပြုံးချပြန်၏သူမှကိုကြည့်ရင်ဟောပိုင်ချင်လို့ရှင်းနေထက်ထားတဲ့ချက်ချင်းပြင်ကနေလာရင်ဂျပန်နဲ့တွေ့နေသည်အလိုလိုနေစိတ်မကောင်းဖြစ်နေမိသူမတော့ဒါကိုသတိမထားမိအကြည့်များကပြိုင်မင်းနောက်သာကျွန်ုပ်ကိုရောင်လို့ပင်မကြည့်ဟာအနာကပ်၍လှစ်ကနေပေါ်လာပြန်သောပြိုင်မင်းပြမျိုးကြီးကြီးကကားကိုလှမ်းဆွဲတော့မလို့လှုပ်၏ကောင်မလေးကအသေးရသွားကခန္ဓာကိုယ်ပင်တွန့်ဝင်သွား၏နောက်လက်ကလေးတက်ကကနှခမ်းလေးတစူးစူးနဲ့မလုပ်ရန်အတန်တိတ်တိုက်ပြိုင်မင်းပေါ်မှာငတိကလည်းသဘောပေါက်ဟန်နေရှိသမျှတော့တပြုံလုံးဖြဲက
အရှင်လျှော့လိုက်သည်ပြိုင်မင်းကကားနောက်ကျန်ခဲ့သည်ဗီအောင်ကကျန်ရိုက်ခဲ့သောပြိုင်မင်းကိုလိုက်ညှို့ကြည့်သည်ကြည့်ကြတော့ရိုးရိုးမကြည့်သူမျက်စိရှိခံနေသောကျွန်တော်မျက်နှာကြီးအားလဝါကျန်ကြီးနဲ့ဟင်ဘိုက်ကွက်နေတာတော့အင်းဟာဆိုကတုံးဖဲ့ပြင်ကြည့်လိုက်သည်ပြိုင်မင်းကမြင်ကွင်းမှပျောက်ကွယ်သွားပြီသူမမျက်နှာကတော့အလိုမချဟန်နဲ့ညှို့၏ကျွန်တော်လည်းရောက်ပြီကိုထို့တော့မှကျွန်တော်လည်းတက်ပြင်းချမိသည်ကျွန်တော်လည်းဖြစ်သလိုစကားဆရံအပြင်ဟဲအာမေရိတန်နေတူဝင်းတက်လာပြန်တော့သူမမျက်နှာကြည့်လိုက်တော့ဟင်ဟိုခွေးသားဖိလေးလိမ့်ချစ်လိမ့်ချစ်နဲ့ကတ်တစ်ဖက်ပြီးကပြန်ကြော်တက်လာတာပြီးတော့လက်တစ်ဖက်ကိုလွှတ်၍ fly kick ပေးသည်ကမလီက fly kick ကိုမတိမတာလှမ်းဖမ်းပြီးဟိုကောင်ကိုစားအစာဝင်မော်ပေးနေသည်ဟိုကောင်ကတော့ဘယ်သူနေသည်မသိသူမရင်ဆုံးကဖုတ်လိုက်ဖုတ်လိုက်နေမော်ပေးနေသည်ကျွန်တော်တော့စိတ်ညစ်သွားသည်အာဒီပြိုင်မင်းကြီးပါလာပြန်ပြီဒရိုင်ဘာဤညီတွန်တောက်တည်တဲ့သူလည်းသူ့ကိုဖြတ်ကျော်လိုက်ဘေးနာကတ်လိုက်လိုက်လို့နေတော့ပြိုင်မင်းကိုအယုံနောက်နေဟန်တူဤလိုက်အောင်မဆရာရဲ့စပယ်အော်ဒန်နီတူကာလီယာရှေ့မှာရက်သည်ထွနီတူစွာပြိုင်မင်းလေးကလည်းကားနဘေးလိုက်ရက်သည်ပြိုင်မင်းမမမချောင်းအောင်ကနှလုံးတိတိဖြုတ်ထားသောဗန်းရောင်အင်ကြီးတဲ့လေမုတ်ထက်သည်ရမတ်ကဖုတ်လိုက်ဖုတ်လိုက်ဖြစ်နေတော့လဲမျက်နှာကြီးကဝင်းပြီးပြုံးနေသည်ကောင်မလေးကလည်းသူ့ကိုကြည့်ပြီးမောပြနေသည်သူ့ဘာသာသူချွေထွက်နေသလိုနဲ့နဖူးမှချွေများကိုပြင်းတုံသည်ကျွန်တော်ကြည့်ရင်ကြည့်နေကြက်တည်းချိုးတက်လာ၏ထိုချိုးတက်လာသောကြက်တည်းမကြခင်တုံတော်မူစိတ်ခဲတွင်လဲတော့ငါလည်းပါလို့ပြိုင်ပြီးဝယ်မစည်းမိတာပါလေခုသာတွေ့နေမိပြိုင်မင်းဝယ်စီပြီးခါချင်းကောင်ဖင်ထောင်ကြိတ်တယ်လို့ကြိတ်ပြလိုက်ငတိမကျွေလောင်ရဲဥစိတ်တယ်တွေ့လိုက်မိထိုစင်ပါပဲဆွဲဆရာရဲ့လူပြည့်ပြီးဂါလီယာဝုံနဲ့ထွက်သွားပြန်၏ထို့နေတူစွာပြိုင်မင်းကလည်းလှစ်ခနဲ့ဘဲဖဲကပေါ်လာပြီးကားကိုကျော်ကညာဖက်မှပြန်ရောက်လာ၏ကောင်မလေးကြီးကလည်းဘဲမှညာသို့လိုက်၍လာ၏ဟိုကောင်ကတော့မောရမှန်းမမသိဖင်ကလေးတိကတိကနဲ့လိုက်ပါလာ၏ကားကဂုံတက်မှုဂီယာကြီးကိုဂီးကြီးနဲ့ချိန်လိုက်သည်ကျွန်တော်ကြိတ်၍ဝမ်းသာသွားမိသည်ဒီဂုံတက်ကကားပင်10မိနစ်ကျော်9မိနစ်နီးပါးတက်ရမည်ကားပင်ဤများကြာလျင်စပိန်နေသောငတိရှာထွက်ပြီးကားကဂုံပေါ်ဂုံယုံတက်ပြီဒါဆိုပြိုင်မင်းကရောဟဲကျွန်တော်ထင်တယ်လို့မဟုတ်ဟင်ငတိကခါချင်းကမန်ကြီးတယ်လို့ဖင်ကလေးမြောက်ကြမြောက်ကြနေဂုံတက်ကိုအန်ခဲ၍ကြိတ်ရှာ၏သူအန်ခဲကြိတ်လေနဗေနာကငတိမအားလဲသူပါလိုက်ကြည့်ရတယ်လို့ဖင်ကလေးကြွကကြွကဖြင့်အန်ကြိတ်၍ကြိတ်ရှာ၏သူကမြပောက်ဝန်ကျင်ကိုပင်မေးလျော့နေတယ်လို့ဖြစ်ပုံကကလေးငယ်ကိုမိခင်ကအင်းရင်တယ်လို့မျိုးကိုယ်တိုင်ဝင်ပါနေသည်မဟုတ်တော့ညာကလေးအားရအောင်ဗေနာကဝမ်းကောင်းတန်လေးအင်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 းအော်ဗေနေတယ်လို့ကမလီကလည်းထူးထူးပင်ဟိုကောင်ဖင်တီယာပဲကားပေါ်မှာသူမကဝင်လိုက်တီးပီးရှာသည်ကြက်တီကတကယ်ဒုံချီသည်မိတို့လို့ရမှလည်းမသိတော့ကားကဂီယာကြီးနဲ့တကီကြီးယုံနေရသည်ကိုအရှိကပြိုင်မင်းနဲ့ငတိကဖင်လေးမြောက်ကြွမြောက်ကြွနဲ့ခါပြီးပြောင်ပြနေတယ်လို့မျိုးတော့ဒီကောင်တော့ကွာဒရိုက်ဘာကြီးရေရွတ်တန်ဒါကမလီကထူးထူးမမြင်ကားပေါ်ကနေသူပါမြောက်ကြမြောက်ကြနေချွေတဆူဆူအာတမုံကိုအသက်တရာရာမောပြပန်းပြဖြစ်နေလေသည်သူကမြဘသူကိုမှဂီးမဆိုင်အားသူ့နံမင်းသားမှဂျောင်ပိတ်ကျိတ်ပိုးမိဆန်းရှည်လက်နှလုံးပခုံးလက်နှစ်တင်းနဲ့လူဖြစ်ချင်နေသောကျွန်တော်ကိုရှိသည်ဟုပင်မထင်ဘာကြီးလဲဟာအင်းဟာဟုပင်မညာမတာတွန်းဖက်ခံနေရ၍လွန်စွာပင်စိတ်နာနေမိသည်စိတ်ထဲ၌ပင်နေနေဥပ္ပဝါဒီတကုံပြီးဂုံစင်ဒီကောင်ဘလို့နင်းမလဲကြည်သေးတာပေါ့ဟုသာစိတ်ထဲဒေးမှတ်လာသည်မှန်ပြီဂုံတက်ပြီးလင်းဂုံစင်တို့ဆင်ရပြီတော့မည်ဘုခလူများကျိုင်းခွက်များပေါ်များသောဂုံစင်ခတ်ဆဆောင်မှုကားပင်လင်းတတိထားဆင်ရသည်ကြည်လိုက်တော့ပြိုင်မင်းနှင့်အတိကဂုံတက်အပေါ်ထိတ်တက်တက်တွင်ဂုံတက်လာသောကားကိုမထီတီပြုံးရင်လဲပြန်ကြည့်နေသည်အောင်းမယ်သူပြုံးတော့ဘေးနာကောင်းမလေးပါပြုံးလို့ကားကဂုံထိတ်ကိုရောက်ပြီ
တစ်ဖက်ကုန်းဆင်းရဂီယာကိုဖြုတ်ချတံမင်းမောင်ကတီးမချီတီးအပြုံးအကြောပေးသည်တော့ကားလဲဂုံးမောင်ကဆင်းသည်နဲ့သူလဲလှစ်ခနဲ့ကောင်မလေးလဲရင်ထဲလှန့်ကင်တဲ့ဟန်နဲ့ရင်ပတ်ဖီနောက်မိတ်ဆွေဘုကလူများဂျိုင်းခွဲ့များပြည့်ရှက်နေတော့ဂုံးဆင်းခမမတ်ကိုအပြန်ဆင်းလာတော့တံမင်းနဲ့ကားကိုမြင်ကြည့်ပေးပါကားပေါ်မှာလူများပင်ဒရိုင်ဘာတောင်းအရှိရိုင်နေသည်ဆိုတော့ဂျမီမဝုတ်နေတော့သူမှအနောက်မှလူများကိုဖင်ထောင်၍ပြောင်ပြနေတယ်လို့မြင်ခွင့်မျိုးကိုမြင်ကြည့်နိုင်လက်ကင်ကနေပြီးဝုတ်နေတယ်မို့ဂုံစင်းတွေနောက်ဘေးနဲ့သူ့ဖင်သာကိုကွက်ကွန်ကွဲမြင်နေရသည်ဒီကြားရဲလက်နဲ့တစ်တော့ဖင်နိုင်ကုန်ပေါ့ခါကိုပုံမှန်ထက်ပူချိုး၍အရှိန်ပြင်းပြင်းနဲ့နင်းချနေ၍ကြောက်တုံများကိုချိန်ခွဲများလဲကိုဥကိုဆောင်းဆောင်ပြီးခွဲနေတယ်လို့မြင်သိချပြီဒီကဥမကွဲတိုက်မပြဲပဲအင်ပြန်ရောက်ဖို့လမ်းမမြင်ဒီကြားရင်ဂုံးစင်းကလည်းရှိသောကြောင့်အရှင်ကလည်းများနေသည်အရှင်များသောအခါခန္ဓာကိုယ်ကိုဝင်တိုးနေသောလေရှင်ကလည်းများပြီဤချင်းနေ၌လမ်းကျွမ်းသူကားဆရာပင်ခြိုင်နေမကြအောင်သတိထားမောင်းနေရချိန်ဝင်ငတိကလမ်းကိုမကြည့်ကားဘောကကောင်းမလေးကိုမြုံမြုံကြည့်လှမ်းကြည့်ပြီးဆင်းချသွားသည်မို့အောက်ကလေနီရိုင်းကပင်ဆုံးလုံးကြီးတော်ကမျက်နာပေါ်အဟမ်းဟိုက်အမီလီဒန်ဂျေဂျေဒေမင်းကတိကမျက်နာပေါ်ကြာတော့ပစုပ်ကိုကမန်းကနံပြန်ဖြစ်လက်ဆာကများပြီးလုံးကြီးကခလုတ်ကနေကျွတ်သွားရဟဲလုတ်ပါဦးအလန်ဂျာနဲ့ဝနေရမှာကျွတ်တော်လုံးကြီးကိုလက်လှုပ်အဆွဲဟဲသွားပြီခင်မမထားသောကြံ့ကြီးတခုအရှိန်များနေသည်မို့ကျွတ်နေသောလုံးကြီးလှုပ်ရွေးဖရိတ်လန်စွာဒီနီသို့သောမမီတော့ဒုံအာအစကလေးကထိုင်ကုန်လက်နဲ့တစ်ပေါ်ဝတ်ထိုင်နေရတော့တဲ့ဒီဂျမင်းရှိဘင်းဆောင်မှာလေထဲမြောက်နေလေထဲမှာစပိန်နေနေသည့်ပုံတိုင်းကွကွေးကြီးနဲ့ပြုံပြုံကြီးစပိန်နဲ့လုံကြီးဘုံနေရာမှာပင်လေချကြံခဲ့ပြီအရှင်မြတ်ပြင်းနေမသည့်အတီးကအတော်ဝဝင်းသည့်ဂါဘေးကပ်ပါလာသည်သူခမရလည်းရလို့ရညာတဲ့နှစ်ဖက်ဘေးထုတ်၍ကွကွေးကြီးပြန်ကြည့်နေ၏သူကိုယ်သူမျက်တင်သွားပုံရ၏သို့တော်မရဒုံဘွမ်းဟာရေဘေးရေဆက်တွင်ဘွယ်အိုင်သူခေါင်းကြီးရှေ့ဆ၍ဖင်နှုံးနှစ်တုံးကြီးပြောင်း၍သတိမိငိတ်သက်နေလေတော်သည်ဟဲ့ဘာဖြစ်တာလဲဘာဖြစ်တာလဲမိတ်ဆွေမိတ်ဆွေတို့၏ကြက်တီမင်္ဂလာပေါင်းနှင့်ပြည့်စုံသောနေ့တနေ့ပဲဆိုပါတော့ထိုနေ့မြို့၌မိတ်ဆွေတို့၏အရှိတတဲ့၌ခပ်မင်းမင်းနေအောင်ကြည့်အောင်ပါအမယုများပြည့်နေနေသောမှုတက်နေသောအကွက်ကြီးများနှင့်ဖင်လုံးကြီးနှစ်တုံးကိုပြောင်ပြောင်ကြီးကုန်းပြနေသောအိမ်ဤပန်းရောင်ပိန်ချောင်ချောင်ကောင်းတကောင်ရှိနေမည်ဆိုပါကညီတို့ခံစားမိနီကိုချင်းမစား၍ပြောနေခြင်းမဟုတ်လောကကြီး၌မထင်မှတ်သည့်များဖြစ်တတ်ကြောင်းကိုကြိုတွေးကြိုတွက်ကြားရပါမည်ခါဝဆူဆူဒီမှာအကျင့်သီလလိုမဟုတ်အချိန်မရွေးကြွတက်ချွတ်တတ်သည်ကိုသတိပြုသင်သည်ယခုတော့ဒါလေးပင်သတိမထားမိပဲပစိုးကြွရလောက်အောင်ချစ်ပြသည်ဟုစင်ကြေပေးလဲတဘာဝကြတော်မူမဟုတ်မိသူကမှလည်းခွင့်လွတ်တော်မူမဟုတ်ပြီးတော့ကြည်ပါအောင်ကိုရှိမကလေးငယ်တယောက်ရဲ့ဝါကကိဖင်နှုံးလေးတန်းတန်းရှင်းရှင်းလှက်လှက်ပပလေးမြင်နေရလို့ရှိရင်တော့ချစ်လွန်၍ပြင်းနှံ့ခြင်းနံလိုက်ဦးမည်ယခုတော့ထို့သို့မဟုတ်မိကျွမ်းနေသောပေါမုတ်တို့လိုရှုံ့တော့နှစ်တုံးပေါ်မိညာယူနေရာမှာစား၍မှုတက်နေပြီဖိထိုင်မိနေသောနေရာနှစ်ဖက်နာလမနှင့်လက်ညိုတဝိုင်းစာစီခန့်မှာပုံမဲနေသောချွက်ွက်နှစ်ွက်ကအကွက်ချညတိုင်းနှိသလိုရှိနေပြီနေစဉ်ကချောင်းနှံမြောင်းထဲကမြင်ခဲ့ခြင်းကြောင့်ပေါရောက်ခဲ့မှုသောတခါကဝဲဆိုယခုဝဲချောင်းများလဲစဘာခင်းနဲ့ရောက်ရာပေါရာပြိုကျဲချထားသလိုဟိုတစဒီတစရှုံ့တော့နေ၏ထို့ပြင်ပဝန်ချင်းမကြင်မနှံ့၍ဖင်လန်နှက်ခဲ့သောအမှတ်တရအနာယုဟောင်းများဒီကြားရင်ခါချင်းရန်ဗျုစိရန်နှင့်အခြားရာရန်စီသောပိုးမွားရန်များကိုကုတ်ချင်းရင်ဖြစ်ပေါ်လာသောအဖူပိန်အသည့်ဆက်ဆက်ကလေးများလူလစ်လင်ဖင်မြဲကုတ်နေရသောလူစားများ၌သာရှိတတ်သောဂျာစုတရန်မှုပွင့်စုံများနှင့်အခြားမမြင်သင့်မမြင်အပ်သောဗာဟိယအနာစုအနာဆက်များထိုအလုံးအလေကောင်တဲ့တဲ့နိုင်အနည်းမရှိသောတော်၌တက်စုပင်မင်းမှုသလိုခတ္တိတိမင်းမှုနေသောရှ िख ောက်ချူ
ထွာရာကဲမိတ်ဆွေဗမလဲစက်တီကျွန်တော်ဝင်မဟုတ်အခြားလူများကပါစက်တီချိုးတဲ့ရှာပြီးဟဲဟိုတငယ်လေးဖင်ကဘယ်လိုကြီးတော့ကားပေါ်မှာဒေါ်ကြီးတယောက်ကထားတော်သည်ဒါကိုအခွင့်ရပြီမို့ကျွန်တော်လဲဝမ်းသာအားရပြီဟာဟာအဲ့ဒါဖဲသမားဖင်ဖဲသမားဖင်ဟာဟာအားလုံးကျွန်တော်ရဲ့အတန်ကျေရကြောင်းဝေကြည်ကြသည်ဒါကိုတယောက်ကမြေမောင်ကျုပ်ရင်ဘောင်ကြည့်ပြောတာတော့မောင်ရဲ့ဟောဟုတ်ဖင်တစ်ဖက်မဲမဲလဲမှာမှုတက်နေတယ်လို့လက်မနဲ့လက်ညိုဝိုင်းတဲ့လောက်ကွက်ကြီးတွေ့လာအဲ့ဒီကွက်ကြီးကတနေကုန်တနေခမ်းမထရန်ဖဲရိုက်နေတဲ့လူတွေမှာဖြစ်တတ်တဲ့အကွက်မျိုးပြအကွက်ကလည်းတညီတညာတည်းဆိုတော့သိချပါတယ်ဒီကောင်ဖဲသမားကျွန်တော်ရှင်းပြလိုက်သည်ဟိုကောင်မကတော့မျက်နှာအပြက်ပြက်အယွင်းယွင်းကားကလည်းရထားသည်မို့စီစီလေးချင်းရှင်းပြလို့ရ ਈ ဟဲ့အဲ့လိုမဟုတ်ပဲတနေကုန်တနေခမ်းလဖဲ့ဆိုင်ထိုင်ပြီးဟောင်းပါဟောင်းပါလုံနေသူလည်းဖြစ်နိုင်တာပဲတော်ကြီးတယောက်ကြီးအမေကျွန်တော်ပြုံးလိုက်သည်အဲ့ဒါမျိုးကဖင်ကြီးကြည့်လို့မရဘူးခြေမျက်စိနဲ့ပါတွေ့ကြည့်ရတယ်လဖဲ့ဆိုင်ထိုင်ဟောင်းပါဟောင်းပါနေသူတွေဟာခုံမထိုင်ရတဲ့အတွက်ခင်ကလွယ်ပြီးကျန်တဲ့နေရာမှာမမဲပါဘူးဒီဖင်ပိုင်းရှင်ရဲ့ခြေမျက်စိဟာလည်းမဲပြီးချွတ်တက်နေတာတွဲကြည့်ရင်ဖြာချမ်းပေါ်တင်မလင်ချိတ်ပြီးမထရန်ဖဲကစားနေရဆိုတာသိတာပါလေကျွန်တော်ရှင်းပြစကားကိုရက်နေတော့အတော်ကြီးတယောက်ကခဲဖင်ခနာဆရာနဲ့တွေ့နေပါပြီဒါဆိုအတော်ဖင်လည်းဘလို့ဖင်မျိုးလဲကြည့်ပေးပါလားဆိုကထမိန်လာမနေလေအိုးနေစမ်းပါအောင်ညာအစားတော့ပြက်တယ်တာသည်ဒါကိုစပယ်ယာကပါစိတ်ဝင်စားပြီဒါနဲ့နေပါအောင်ကိုဆရာဒါဆက်ပြီးနင်းထားလို့ရောမဖြစ်နိုင်ဘူးလား။ပြိုင်ပြီးဆိုတော့လေကျွန်တော်ပြုံးရင်မဖြစ်နိုင်ဘူး။ဘာလို့ပြိုင်ပြီးရဲ့ဖင်နိုင်ကောင်ကသေးပါတယ်။ရှိပါတယ်။ဒါကြောင့်ပြိုင်ပြီးရဲ့ဖင်နိုင်ကောင်ကြောင့်ဆိုရင်အသေးချာကြည့်ပါ။အဲ့ဒီအဝိုင်းမဟုတ်ပဲအတွင်းဘက်မှာအမြောင်းရှိနေချောင်ရှိပါလိမ့်မယ်။မယုံမရှာစပယ်ယာကစဉ်ကြည့်သည်။ပြီးနောက်လက်မထောင်ရင်အိုင်စီကွတ်တီပဲ။သူ့စကားကြောင့်ကျွန်တော်ကိုယုံကြည်မှုပိုများလာ၏။ဒရိုင်ဘာဝင်ခီးမဆက်တော့ဒါဖြင့်ဒီလိုမျိုးနဲ့လူတွေကိုခတ်မှန်လို့ရလားကျွန်တော်အားတက်သွား၏ရပါတယ်ဖင်ကိုဝိုင်းကြီးခွဲလိုက်ရင်ဝိုင်းကြီးကိုပိုင်းထွက်လာပါတယ်အဲ့ဒါတွေကတော့ကလေးဖင်ဈေးဖင်စရေးဖင်စကေးဖင်ဝေးဖင်ဂေးဖင်ဈေးဖင်ဂျေးဖင်နဲ့ဒလေးဖင်တို့ပါပဲအားလုံးလက်ချိုးပြီးလိုက်တွက်ကြသည်နောက်မှတယောက်ကကလေးဖင်ကတော့ထားပါတော့ဈေးဖင်ဆိုတာကဈေးဖင်ဆိုတာကအခြေခံလူရန်စားများရဲ့ဖင်မျိုးပါမဲချင်းမဲမယ်နာဆိုနာဆက်ရှိချင်းရှိမယ်ဒါပေမဲ့မဟုတ်တာမလုပ်တဲ့အတွက်သူ့ပဒါသူကြည်ကောင်းပါလေအဲဈေးဖင်လဲထုံနီးလကောင်းပါပဲဒါပေမဲ့သူကပို့ထိုင်များတော့အကွက်ပို့ကြည့်ပါလေစကေးဖင်ကရောဒါကတော့မင်းသမီးတွေရဲ့ဖင်မျိုးပါသူတို့ကစကေးနဲ့လိုရှင်းတွေလိမ့်ပြီးပြောင်းတင်းအောင်လုပ်ထားကြတာပါအသေးချာမလေးလိုက်ခလေးဖင်နဲ့မှတ်တတ်ပါလေဂျေးဖင်ကရောဒါကတော့ထောင်ထွက်တဲ့ဖင်မျိုးပါဂျေးအောင်ပြီးထောင်ထဲကဝဲဆူဝဲဆက်တွေကုလာတဲ့ဖင်မျိုးပါဒိုင်းသားတွေမှာဖြစ်တဲ့ပွဲဖင်နဲ့လည်းမတူပြန်ပါဘူးသူကပို့ပြီးအကြည့်ရဆိုပါလေအခုမြင်နေရတာကတော့ကဘာမှာရုပ်ဆူဆူဒလေးဖင်မျိုးပါအရာရာကိုဒလေးဖြစ်နေတယ်လို့အချင်းချင်းပြုတ်ထားတဲ့ဖင်မျိုးပါဥပမာဆိုရရင်ဝဲဖြစ်ပြီဆိုရင်တော့အချင်းချင်းပြန်ပေါက်ပြီးတသက်လုံးကုမြရတဲ့ဖင်မျိုးပါကြည်ရကျက်တည်အတုံးဆုံးဖင်မျိုးပါသူကဈေးဖင်လို့ဈေးထက်တိုင်းလည်းမပြောက်ပါဘူးရှင့်စွဲသည့်ထาวရတိုးတက်ဖို့သာရှိရတဲ့ဖင်မျိုးပါပဲကျွန်တော်ဤရှေးလျားစွာရှင်းပြခြင်းကိုကာတစီလုံးကတော်ပါပြီတဲ့ဆိုကခေါင်းတညင်းညင်းနဲ့ထောက်ခံကြသည်ဖြူဖြူအောင်ကတော့ခေါင်းမင်းမထောင်တော့သိမကြပါဘွယ်အိုင်တဲ့ကောင်းနေနေတော့မတိဥလလေနဲ့ပြန်ထလာသည်နောက်ရှက်လုံလို့ထင်သူမျက်နှာသူဘွဲ့နဲ့တုပ်၍ပြုတ်ကျကျန်ရင်ခဲ့သောပြိုင်မီထံလက်ကလေးအုပ်၍ပြန်ပြေးသည်သူ့လုံကြီးကတော့လဲချနေသောပြိုင်မီလက်ကင်ပေါ်အလံလွှင့်တယ်လို့လွှင့်လို့ဆွဲเสียရည်ဒီနေ့တော့ဘူဒ္ဓအပြင်းနဲ့ခီးဆက်ရမှာစပယ်ရအော်တယ်ကကဝုကနဲ့မောင်းထွက်သွား၏စိတ်ထဲလွတ်လပ်ပေါ်ပါသွား၏ဖြူအောင်မှာကျွန်တော်ကိုမကြည့်တော့ဘဲမှလည်းမကြည့်တော့ကျွန်တော်လည်းသူ့ကိုမကြည့်တော့ကြည့်လည်းမကြည့်ချင်တော့
ဒီလိုကောင်မျိုးကိုကြိတ်အသေးရသည်ဆိုတော့သူမကိုအထင်လဲကြည့်၍မရတော့စဉ်းစားကြည့်လေဒီလိုကောင်မျိုးနဲ့ကတော့ပြန်လိုက်ခြင်းသည်ဤเจ้าကိုတည်သွားသောချက်ဖောင်းကအင်းရှိ၌နောက်တနေ့ဆိုင်မုတ်တင်သည်အမိဝမ်းနှင်းပါဖင်ခနာဆရာကြီးကိုကြီးမိစေတို့ဤတင်မကိုလက်ကြည့်လိုက်အောင်နဲ့တင်မလို့လူမျိုးဖြစ်သည်တင်မကိုကြိုက်နှင်းတတ်သည်တင်ပါလို့လုံပြီဆိုသည်ကအစဓာတ်ထီဟောပြောနိုင်ခြင်းဖြစ်သည်တင့်ချစ်သူကဘလို့လူစားမျိုးဆိုသည်ကိုသိချင်သလားလုံကြီးအလှမ်းမှာပင်တမုတ်ချပြောနိုင်သည်အမျိုးသမီးအခမဲ့ထိုနေ့မှစ၍သူတို့ဈေးဆိုင်ဖက်ချီဦးမလှဲ့တော့သူမနှင့်လမ်းမှာတခါဆုံးတော့ပြုံးတွန်းလို့လုပ်ပြီးဘယ်တော့မှလည်းဆိုပြီးမေးရှာပါသည်ပြန်မဖြေတော့လောက၌ကျက်သည့်အကင်းမဲ့ဆိုဖင်ပိုင်ရှင်ကိုမှအသေးရပြတော့သူမကိုဘလို့မှအထင်ကြီးမရတော့သူတို့ဆက်တာလည်းအကြောင်းရှိနိုင်သည်ဒီများလောက်အကဲ့ရဲ့ဆိုတော့သူသူဤဖင်နဲ့မိတို့ရှိသည်ကိုစူးစမ်းလို့ရလေဖြစ်နိုင်ပါသည်ကျွန်တော်ဂီးမဆိုင်တော့ခေါကောင်းနဲ့စားလင်းနွားချီးရေဖြော်နေထုံးဦးလို့ကြွားချနေပြီလေမီဤများလောက်အစင်တန်းကြွားချလာပြီမီလောကနိုင်ငွေကြီးအဓိကမဟုတ်ပြိုင်မင်းနဲ့အဓိကမဟုတ်ထိုရာများအစင်တန်းကြွားချလာနေနဲ့ပေါင်းဖက်ရမလွယ်လူတယောက်ဤတွင်စိတ်ကိုအေအောက်မေးကြည့်၍သိရနိုင်သည်ဘလို့မှအေအောက်၏မရနိုင်သောမမြင်နိုင်သောမမြင်နိုင်မဲ့အိမ်တော်ပြူမီလူကတော့တသက်လုံးထိုင်ယုံနေပြီရောတချို့ကလည်းမျက်နှာပေါ်မှတဏ္ဍာပါဏိကိုသာကြည်ကြ၏ကျွန်တော်ကထို့သို့လူစားမဟုတ်ငွေဘလောက်ရှိရှိထို့သို့ဖြစ်နေလေအဆင့်တန်းကိုခွဲခြားထားခဲ့ပြီငွေမရှိတော့ညာဤရာကဇနေဤဤရာကဇမီဤကို၍တသက်လုံးနောင်တရနေရမည်အရာဟု၍၎င်းဘလို့ဒီမှုဆိုရလင်အနုဖင်နှင့်လူဖင်နှင့်ဟု၍နှစ်ပိုင်းခွဲခြားလိုက်တော်သည်မှတ်ချက်အင်းအောင်ပြုလင်ဂယုပြုရန်ဤကဲ့သို့အောင်မြင်စွာဖြင့်တက်လန့်ခဲ့ပြီးတကလာနောက်တစ်ခွင်ကိုထမှန်ဆင်ရပြန်သည်အမှန်တော့ကိုကြီးတက်နစ်မာရာပြန်တန်းစော်ကဆို၏ဘာမဆိုင်ညာမဆိုင်စကားကြောင့်ကျွန်တော်မျက်မှောင်ကျုံမြင်ဘာပြောတာလဲကွာတန်းစော်ကပုံရင်းလက်စခဲတံကိုပေးချပြီးအခုခေတ်ကကောင်မလေးတယောက်ကိုရဖို့ကိုအဲ့ဒီလိုဘတ်ကားတဒံကုန်းကြောင်းတဒံတိုက်နေစရာမလိုတော့ဘူးဘလို့သူ့စကားကြောင့်ကျွန်တော်မျက်လုံးပြူသွား၏ဒါကိုတန်းစော်ကသူ့မင်းမွေးကိုသူပြန်ဆွရင်ဟုတ်တယ်အချိန်ကုန်ခံပြီးကောင်မလေးနောက်ကိုလိုက်ပြီးရင်ပါချခံရမှာလားပြန်ကြိုက်မှာလား50 50မျောလင်းချက်နဲ့တနည်းလောက်ဆောင်ဘီမအဖြေရအေးအဖေကတော့လေထမင်းလှက်မှာလေဖြတ်လို့ရတဲ့သူမျိုးဖြစ်နေကျွတ်စိတ်ညစ်စရာကောင်းတယ်တန်းတော်ကသူ့ဘာသာသူပြောပြီးခေါင်းခါသည်ကျွန်တော်ကသာသိချင်းစိတ်နေဒါဖြင့်ဘယ်လိုလုပ်ရမှာလဲတန်းတော်ကတစ်ချက်ပြန်ကြည့်ပြီးကာရာအိုကေသွားသူ့စကားကြောင့်ကျွန်တော်မျက်လုံးပြူသွား၏ဟင်ကာရာအိုကေသွားဟုတ်လားကာရာအိုကေဆိုတာလွယ်တာမှတ်လို့တချို့ဆိုကာရာအိုကေကကောင်းမလေးတွေဘန်ကုန်းဆိုရင်မွေးသွားတဲ့လူတွေမနေဘူးနော်ဟဲ့ဟဲ့တန်းစောကခါဟာရည်ဒီအခုကအဲ့ဒီကာရာအိုကေပြောတာမဟုတ်ဘူးဘလို့အခုခေတ်မှာအဲ့ဒါမျိုးကိုစင်တင်ကာရာအိုကေခေါ်တယ်အဲ့ဒီစင်တင်ကဘန်ကုန်းချရစကားပြောရနဲ့အချင်းကငွေကုန်များတယ်ကျွန်တော်ပြောတာကအခန်းတွင်ကာရာအိုကေဟေးအဲ့လိုလားကာရာအိုကေခကြီးပြောင်းလာတော့မသိလားဟိုးရင်ကတော့အရက်ဆိုင်ဆိုတာအရက်ကြီးတီးတန့်ရောင်ကြတာပါနောက်တော့တခိဆန်းပြီးအမျိုးသမီးဇဝဲထိုးထိုမတဆင့်ထိုဇဝဲထိုးများနဲ့သချင်းဆိုကြရင်စင်တင်ကာရာအိုကေယခုတော့တဆင့်တဆင့်ထက်တဆင့်မြင့်တထက်မြင့်ပြီးအခန်းတွင်ကာရာအိုကေတဲ့ဘလို့ကလူးရမှာလဲဟင်တီးချင်စိတ်ကဒရွေးပင်မြူမကြလွယ်ပါတယ်ဆိုင်ထဲဝင်သွားအခန်းတစ်ခန်းယူလိုက်အခန်းခါကတနိုင် 2500 2500တော့ပိုက်ဆံမရှိသူမို့ထုံးငွေပမာဏကမြေလုံးပြူစီရအဲ့ဒါအနည်းဆုံးအဲထားပါတော့2500ပေးပြီးရင်ကောင်းမလေးတွေခေါ်လာသူတို့ဘာသူတို့လာလိမ့်မယ်အဲ့ဒီထဲကစိတ်ကြိုက်ရင်ရွေးပြီးရင်တခြင်းဆိုခြင်းဆိုမဆိုခြင်းလဲစိတ်ကြိုက်စီရင်ဟုတ်ရဲ့လားချက်ပေါင်းတော့တယောက်ကြည့်နေပြီမိဖို့ကြောင့်မှမိမှုနေတော့ချက်ပေါင်းပြီကောလန်ထောင်ပြကြီးပြီးရင်မဟုတ်ဘူး900000လောက်ကြည့်ချက်ပေးလိုက်ပေါ့ဗျာ
အဆင်ပြေဆက်လို့အဆင်မပြေနောက်တစ်ယောက်ပြောင်းမတွေ့တော့၃ယောက်ရှိပြီဟဲ့ဘာကြောင့်ကိုတယောက်တည်းခင်းနောက်ကြကြံခဲမှမသိဟူဒါမျိုးကကျမ်းမာရေးကောင်းလို့လေလုတ်ထားတာလွယ်တာမဟုတ်ဟူဟူမတွေ့ဤတေယောတော်တော်အတန်အောက်မှာရေမချိုးတဲ့ရွာသားကဒီတန်ထွက်လို့ဒီကောင်းတော့၃ယောက်ပြောင်းပြီဆိုတော့ကိုကရောဘာမို့လဲတယောက်မဟုတ်တယောက်တော့ရောက်လို့ရမှာပေါ့ဟုတ်လားထို့ကြောင့်အားတက်ပြီအေးဒါဖြင့်ပိုက်ဆံစုမယ်ပြီးရင်ကာရိုဂေသွားမယ်ကျွန်တော်ဤဆုံးဖြတ်ချက်ဒါမတုတ်ကနေဦးမြခမားဒီပုံတိုင်းသွားရင်ဘယ်ကောင်မလေးမှအနာကခံမှာမဟုတ်ဘူးဘာလို့ကောင်မလေးတွေကခေါ်မယ်ပွေးမယ်ဆိုတဲ့ပုံမျိုးမှထင်ကြီးတာဒါဆိုခမားမျက်နှာဖျို့ဖျဲကြီးနဲ့တော့မဖြစ်ပါဘူးဗျာအေးဒါမဲ့တန်းစော်လို့နာရီပါရီဖောက်လိုက်ရင်တော့ရုပ်တက်လာမယ်ဟိုလေရွှေနကအတုလေးတွေဘာတွေတက်လိုက်ရင်ပေါ့ကျွန်တော်တန်းစော်ကိုပြန်ကြည့်မိသည်မှတ်မိသည်ဒီတန်းစော်ဆိုသည့်ကောင်ကကျွန်တော်လိုသပင်ရှိရှိနဲ့ရုပ်ကဂလုံးနဲ့အမွေပါဆက်ကြထားသည့်ယုံမျိုးတနေ့ကုန်သွားကြထိုးတဲ့တစ်ချောင်းနဲ့ဒစင်းစင်းကြည့်ပြီးထောက်လင်တော့သွားကြထိုးတဲ့တစ်ထောက်စာချစ်စာမှုမရှိသို့သောနာဖောက်ပြီးကောနကအနီကြီးတက်ထားသည်ဆိုတော့ခေါ်ရှာသည်မင်းတို့ထက်ခေါ်လို့ကောနကတက်ထားတာဆိုသည်ယုံမျိုးဒါလေးကတယန်းနေဆိုတော့မျက်နှာကြီးဖရင်ဆောင်းနေတာဂလုံးကိုသွားရင်တပြုံတမငေါ်ထွက်နေတာမွေပါလို့မြေခုံကြီးငေါ်ပြီးအောက်ဆိုင်နေတာနှကန်းဝမှာအမွေတချို့ထိုးထွန်းအောင်ထွက်နေတာစသည်စသည်ဖြစ်ချက်ပေါင်းရာချီတို့ကကောနကအနီအောင်ပျောက်သွားတယောက်သူ့ကိုကြည့်၍ကျွန်တော်လည်းအားတက်ပြီးအေးငါလည်းနာဖောက်ချင်တယ်ကွာတန်းစော်မင်းနာဖောက်တာဘလောက်ပေးရလဲတန်းစော်ကသူ့နာသူပြန်ဆိုင်ရင်ဒါဘယူတီဆလွန်မှာဖောက်ထားတာဗျတပေါက်2500လာပဲတစ်ဆက်ချင်းချင်းပင်ထို့များလောက်များသောငွေကြီးကိုမပေးနဲ့ဘယ်လိုလုပ်ရမှန်းမသိထို့ကြောင့်အေးနားတစ်ပေါက်ကကာရာအိုကေတစ်ဆက်ချင်းချင်းဖြစ်နေပြီအဲ့ဒီလောက်တော့မတက်နိုင်ဘူးကွာဘယ်လိုလုပ်ရမလဲကျုပ်ဖောက်ပေးမယ်ချက်ပေါင်းစကားကျွန်တော်လည်းလှည့်ကြည့်ပြီးမင်းဖောက်တတ်လို့လားဒီလိုပဲရန်တန်ဖောက်ရတာပေါ့ဘာခက်တာမှတ်လို့အဲ့နဲ့ထိုးထက်လိုက်ရင်ပောက်ပြီပဲဟုတ်တာသူပြောတော့အလွယ်လေးနေရွက်ကလေးကို gain အက်ကလေးနဲ့ဆော့ဆူဖောက်လိုက်ပောက်ပြီပဲအေးလွယ်တော့အလွယ်သားဒါနဲ့အက်ကအိမ်မှာဖနှက်ချုပ်တဲ့အက်ရှိတာပဲအဲ့ဒါနဲ့ကစ်လိုက်ရအောင်ချက်ပေါင်းကမိဖို့ပဲဆောင်းကြောက်ထိုင်ပြောသည်ဟင်အဲ့လိုလားငါအတော်ဝဲမဝဲနဲ့အဲ့ဒီအတွေကသေးတယ်ဖောက်ပြီးလဲအချီချိုးလောက်ထိုးရမှာဖနှချုပ်အကားမှာအနေတော့တခါတည်းနဲ့ရွက်ကစွတ်ထည့်ုံနဲ့တိတော့မတတိဘူးကွာနော်ဩဒါဖနှတစ်မျိုးနဲ့ချုပ်တာပဲတတ်မှာလေအေးအေးတိုင်ဖြင့်လို့ကွာကိုကလည်းခေါ်ချင်းပွေးချင်းနေတမို့လက်ခံလိုက်သည်အမှန်တော့အိမ်မှာကဖနှက်ပြတ်သွားလေဒါမှမဟုတ်ပြက်ခါနီမှန်တည်တယ်ဖနှက်အစ်ဝယ်မစည်းနိုင်၍ဖနှက်ချုပ်အပ်ထားခြင်းဖြစ်၏ဒီခုတော့ထိုဖနှက်ချုပ်အပ်ကအစင်တက်၍နာထွင်အပ်ဖြစ်ပြီချက်ပေါင်းကဖနှက်အစုပ်ပုံများတဲ့ပြစ်ထထားသောဖနှက်ချုပ်အပ်ကိုရှာသည်ဟောဒီမှာတွေ့ပြီအကြီးကအတုတ်ကြီးအချုပ်အပ်လို့တည်တည်တော်တော်မဟုတ်ဖနှက်တေးကိုဖိပြီးပေါက်အောင်ဖောက်သည်မို့အကကြီးမီးလေးပါလေခင်ဦးမလားဘိုးသေးအောင်တကယ်ပဲအကူမီးဖို့တယ်ပြစ်ထလိုက်သည်တခါလဲဖုတ်ပြီးသားဤအမဘိုးမသေးလင်ဘယ်အကဘိုးသေးမီနီခဏနေတော့ချက်ပေါင်းကအကူတဖူးမှုတ်ရင်မီးညက်နဲ့ပြန်ကလော်ထုတ်လာသည်နောက်လက်နီစုံနဲ့ကိုင်းရင်ရပြီဗျဖောက်လို့ရပြီဟီဟီအရေးတဲ့ဥရှင်နေသေးသည်ဒါကိုကျွန်တော်ကရှိရရှိဖြစ်အောင်စီတော့ဟာချက်ပေါင်းမှာကျွန်တော်ကိုကြည့်ပြီးခမားမျက်နှာမှာအစီကြီးပဲဟာမင်းနာဘောကအစီနဲ့တုံ့ရင်တော့ဖြစ်ပါတယ်ဟာမလုပ်ပါနဲ့ခင်းချက်တဲ့စီနည်းနေယူပါဖြစ်ချင်တော့အိမ်မှာကခေါင်းပြည့်တဲ့သူတော်ခက်ချက်ချာမှုခေါင်းလေးစီလိုအုံးစီလိုမရှိထို့ကြောင့်ခင်းချက်ရန်ဟန်ပြထားသောနှကြခွဲသားစီပလင်းကိုယူလိုက်ရသည်ချက်ပေါင်းကနရွက်ကိုစီဖြင့်ပုတ်သည်အကလည်းတရွေ့ရွေ့ကျွန်တော်လည်းစိုးရင်ဒီဟိကောင်
ဖြစ်မှလည်းလုံတော့တော့ကြချောသွားမှဖြင့်ချက်ပေါင်းမှပြုံးပြီဖြစ်ပါလေဗျရောမှာတိစ္ဆန်တွေကျွန်တော်ပဲဆေးထုတ်လာတာကြားရတာကအားရစရာစီချွဲသွားတော့မှချက်ပေါင်းကနရွက်ကင်ပြီကဲဆော့လိုက်ရောမယ်ကျွန်တော်လည်းအားတင်းပြီးမျက်လုံးမှိတ်ကဆော့ကွာကျွန်တော်ခွင့်ပြုချက်ရသည်နှင့်ချက်ပေါင်းကနရွက်ကိုမနာခြင်းစီရန်အတွက်ထူပူအောင်ပို့ရင်ကဲထိုးပြီးဆော့နရွက်ကိုအဖျက်သွားသောအတန်ထို့တူအာကျေလောင်တော့ထွက်ပေါ်လာသောအတန်နဲ့ကျွန်တော်အော်ခြင်းမဟုတ်မရတရဲမျက်လုံးဖွင့်ကြည့်တော့အာမျက်လုံးကြီးပြူပြီးတမတအော်နေသောချက်ပေါင်းနရွက်ဖောက်ခံရသောကျွန်တော်ကမအော်ပဲနရွက်ဖောက်သောသူကဘာကြောင့်ထအောင်မှမသိထို့ကြောင့်ဟိကောင်မင်းဘာလို့အတန်ကိုဖိအောင်နေရလဲဟုအမေကချက်ပေါင်းကကျွန်တော်နရွက်အနောက်ဘက်လက်ညှိုးထိုးပြရင်အာကြည့်လိုက်တော့ဟာအာဖြစ်ချင်တော့ချက်ပေါင်းကကျွန်တော်နရွက်ကင်ပြီးအနဲ့ထိုးဆိုင်လိုက်တော့အကနရွက်ကိုထုတ်ချင်ပေါက်ကနရွက်အနောက်တွင်ခံလာတော့သူ့လက်မှလည်းဖနှချုပ်အကြီးစိုက်ဝင်နေ၍ဖြစ်သည်အာလက်မကြာအဝင်နေ၍ချက်ပေါင်းမှာမိမြနာကျင်နေသည်မသိတန်ကုန်ချစ်အော်နေသည်ဒီကြားရဲ့အကမိဖုတ်ထားရဆိုတော့ငွေတွေပါတထောင်လောက်နဲ့ညှော်နှမ်းနေတင်နေ၏လုကြပါဦးပြန်ဆွဲထုတ်ကြပါဦးအာလုံးပြေးလာပြီးပြန်ဆွဲထုတ်မှအကထွက်လာသည်ထိုခဏချုပ်အကောင်းမှုနဲ့ကျွန်တော်ကနှစ်ပေါက်တစ်ပေါက်ချက်ပေါင်းကလက်မ၌ပတ်တီတစ်ခုရသွားလေတော်၏ဘေးရန်အောင်ကိုလည်းကိုချင်းစာမိသွားသည်ညနေဆောင်လေကမောင်းတင်လိုက်သည်မှာမောင်းဤတန်တော်အတော်ကလေးကိုတောင်းချဆိုင်နေပေပြီမိမဆိုတော့ကိုကိုတော်စက်တည်မရှိလို့မကြည့်ဖြစ်ခဲ့တော့မှန်ပဲပြန်ကြည့်၍ကိုကိုပြန်ကြည့်ညိုချင်နေပြီမိစေတို့လည်းတိတိတိုင်းကြားချင်းဆိုရင်ယွန်းလွန်း၍မှန်ပဲမကြည့်ခဲ့တော့ကျွန်တော်ဒီဒီခုတော့မှန်ကြည့်ဖြစ်ပြီအလဲစပင်းရှိကြတလက်လက်ဖြစ်နေတော့မှန်စီရွှေချဖန်စီငကကပင်အယောင်ထွက်ပြီးပါပြောင်နေတဲ့အောင်ခိကိုကစိတ်ငကမလို့ဖန်စီငကနဲ့ပင်ပါပြောင်နေသောခေကိုပရိသတ်ရဲ့ညမောင်မောင်အခမ်းမောင်မောင်မှာမတွေ့လို့ကောင်းကတော့သုံးချောင်းပြောင်းထားပြီဆိုတော့ကျွန်တော်ကရောဘာမှမလုပ်စပင်းရှိရှိမှုန်တီတီနဲ့ပန်းဆိုရန်တစီပဲအလိုလိုတွဲရွယ်ကြနေသောစပင်းကွဲများကြဘယ်တော့မှအသုံးမတည့်သောခွေးတစ်ခုမျက်လုံးကိုဖျက်ကညှို့လိုက်ရင်တရရောက်တော့ညှို့ပါလာလောက်ရဲ့ဘယ်နဲ့လဲဟုတ်ကဲ့ပါကိုကြီးငမျိုးရင်မင်းကျွန်တော်ကလက်ချံခွက်ကိုမော့ချလိုက်ပြီးနေရာယူဖို့ပဲလိုတယ်လူကအစင်းနဲ့ဖြစ်နေပြီမောင်းကတော့တင်လာပြီပြစ်နိုင်ပုံနိုင်ဖို့ပဲလိုတော့တယ်အဲ့ဒါပြောတာမဟုတ်ဘူးပိုက်ဆံပြောတာပိုက်ဆံကျွန်တော်ပြောလိုက်သည်ဘာမှမဟုတ်နဲ့ဖနှက်ဝယ်ဖို့စုထားတာလေးလိုရှိတယ်အဲ့ဒါကိုဖနှက်ဝယ်တော့ပဲမိမဝယ်ဖို့ပဲသုံးလိုက်တော့မယ်ဟီဟီကျွန်တော်စကားကိုမတိများသဘောကျသွားသည်ဟုတ်ပြီခဏခဏပြတ်တတ်သောအပေါ်စားဖနှက်စားဖနှက်ကောင်းတဲ့ရင်ဝယ်စီရန်အတွက်ဒီဇိုင်းလက်တူအောင်ကပ်ပြီးစုထားသောငွေရလေးများရှိသည်ပဲအခုတော့ဖနှက်သည့်ဝယ်မနေတော့ယခုစီထားသောဖနှက်ကိုပင်တက်ကညီပါကခုနနာထွင်အဖြစ်ခေပြန်ဆက်လိုက်ရန်သာရည်ရွယ်ထားလိုက်တော်သည်ဖနှက်ကအရင်မကြီးဟိုဟာကအရေးကြီးပြီငယ်ထိတ်လည်းစောင့်နေပြီယခုအချိန်မျိုးမှာမမရပါကအုံနောက်ဝင်ပေါက်ထက်၍မုံလူတော်ဘဝရောက်ရပြီတော့မြည်ကဲအစင်းနှဖြင့်သွားကြရအောင်လုံကြီးတော်ဖောက်ပြီးသားချက်ပေါင်းကထားတော်သည်ဒီကောင်ရောက်ဖျားဝဲကျင့်မပြောက်သေးဒါဖြင့်ချီတက်ရအောင်အားလုံးရိုင်းထိုးရိုင်းထိုးနဲ့ကာရာ OK စီချီတက်လာတော့ဤလူကလည်းတော့မူနေပြီဘူးပေမပေါ့အပြီးတော့လာကြတာကိုဒါကလည်းအကြောင်းရှိသည်ကာရာ OK ဆိုင်တွင်၌အရက်ဝဲတော့ပါကဈေးကြီးသည်ဆိုသောကြောင့်အပြင်မှာပင်တဝကြီးတောက်သွားရခြင်းပင်ဖြစ်၏ခမမောင်ဆိုင်ကြီးအတွင်းဘက်ဝင်သွားသောအခါဘိုးရီအမောင်သောအခန်းများကိုတွေ့ရသည်ထိုခန်းများထဲကမှအမောင်ဆုံးခန်းကိုယူဝင်လိုက်ကြသည်တခန်းကမောင်မသည့်ကြားထဲချင်းတူးတူးရင်းနှက်များကလည်းရနေသည်ရှိနေသောဆိုဖာများကလည်းပေါက်ပြဲပြီးဇပွဲခုံကလည်းညှင့်ထည်ထည်နေအနံ့အသက်ကအလွန်ဆိုးသည်တခြားခန်းမရှိတော့ဘူးလားကွာစပယ်ရှယ်ခန်းရှိတယ်၅000ဇပွဲတို့ပြောတော့၅000ဆိုရင်တွန့်ဝင်သွားရ၏
ထို့ကြောင့်အဆက်ပြေလုံးပြီးရပါလေကွာတို့ကပကသနာမမဲ့ပါဘူးဆိုကခတ္တိတီထိုင်လိုက်သည်ထိုင်မှုရဲ့ကောင်းမလေးတွေရှိသလားခမဇပွဲထိုးလေးအမေကိုငတိညာကကျဲစင်မိုးလာလာမင်းကောင်းငင်ပြသူတို့စကားသားများကြတော့အာတင်သွား၏မင်းတို့အားတွေကလည်းကောင်းငင်ကမဆင်းပါလားကွာသိမကြပါကောင်းမလေးများနေတူအချွေဘူးများပါလာချ၏ဒါကနမီရွေးခေါ်လင်းပေးရသောအချွေပေါ့စုဟုနောက်မှသိရ၏ကောင်းမလေးတွေဝင်လာသည်နှင့်ဘယောပီဝင်လုံကြတော့၏ဤဒီကိုကြည့်ခြင်းအပြင်ဒီကောင်တွေကာရာအိုကေကျူးဘလောက်ကြာနေပြီဆိုတာသိတာသည်ဟိုကိုကြီးရောကောင်းမလေးခေါ်မလားဇပွဲတို့လေးကမေးသည်ကျွန်တော်ကအားတက်တယ်ရောပြီအေးခမဘောကဒါမှခင်မိမှာလေဟီဟီကျွန်တော်ဝန်ကောင်းတဲ့အင်ကြတော့ဇပွဲထိုးကမျက်မှောင်ကျုပ်ပြီးဘလို့ပုံစံမျိုးကြိုက်လဲရှားပေးမယ်လေအဲ့ဒီကိစ္စမှာကိုလိုကကြီးမများပါဘူးမိမဖြစ်ပြီးရောဟီဟီကောင်းပါပြီအဆင်ပြေတဲ့တရားလှုပ်လိုက်ပါမယ်ဇပွဲထိုးလေးပြန်ထွက်သွားသည်ကျွန်တော်လည်းဖူးစားခြင်းဘသူဖြစ်မိဆိုတာကိုတထိတ်ထိတ်နဲ့စောင့်နေပြီးတော့ဤသိမကြပါတကားဖြတ်ခနဲ့ပွင့်လာသည်ကြည့်လိုက်တော့ဟာအာမီရီတန်နေသူခြေပြားလက်ပြားများအေးဆက်သွား၏ပြီးနောက်ဂရုံကင်းနဲ့ဘေးမှငမျိုးလက်ကိုဆွဲပြီးဟဲ့ကောင်ဒါမျိုးနဲ့တော့မဖြစ်ဘူးထင်တယ်ငမျိုးကကျွန်တော်လက်ကိုဆွဲဖြုတ်ပြီးကိုလူသိမ့်မမူသေးလို့ပါနည်းနည်းထပ်တင်လိုက်အဲ့ဒါဆိုသူ့ဘက်ကသူအဆင်ပြေသွားလိမ့်မယ်ဟေးအဲ့လိုလားဒါဖြင့်မြင်မြန်မှာကွာနာသေးတုံလို့မိမဆိုပြီးရောတန်နေကန်ချတာတော့ကျွန်တော်နှုတ်ပြမှာပဲထိုစကားမျိုးထွက်သည်ဆိုတော့ပရိသတ်များစဉ်းစား၍ရပါလိမ့်မည်ထို့ကြောင့်ဝင်လာသောအမျိုးသမီးရုပ်ကိုကျွန်တော်အလှဘွက်ဖွဲ့မနေတော့ပါအစားတောက်ပြတ်သောယုဟုသာမှတ်ထားပေးပါပလင်တလုံးရောက်လာ၏ဤသူမြမပြောခင်ကမန်ကရံပလင်ကိုဖွင့်တော်လိုက်သည်ဟာအစားကအရရဟွန်ဝါနေသလောက်မူးနေသောဒီဂရီပြန်ရောက်သည်ခုနအမျိုးသမီးကိုပြန်ကြည့်သည်မရသည်ထို့နောက်နောက်တစ်ခွက်ကိုခက်မြမြန်ထက်တော်လိုက်သည်ဟာအယယမှုန်မှသွားပြီဘာကူမှတတက်ကွယ်မမြင်ရမျက်နှာကြီးလည်းအလိုလိုပြုံးလာပြီထင်ရသည်ခုနကအနန္တဇူများအစတော့ပြည့်စေသောမြင်ကွင်းများဘာမှမရှိတော့နဗေနာလှဲ့၍မေးလိုက်သည်နမဲဘလူခေါ်လိုက်မိုးထက်ကြင်မြင်သူစကားတနာနောက်ဆုံးမှတ်မိနေ၏။နောက်ညကကိုဆရာတော်ကျမ်းတာပဲ။ကိုင်နေတော်ကောင်းကိုဖိကိုင်းရင်စကားတန်များကြားနေရ၏။အေးလေဟိုမကြီးခမအခန်းထဲပတ်ပြေးနေရတယ်။တယောက်တစ်ပေါက်စကားတန်များကျွန်တော်လည်းအမှုလွန်ပြီးဘာမှမမှတ်မိတော့ဒီမို့။ငါဘလို့ကျမ်းမိလို့လဲရင်ဘလို့ကျမ်းမိလို့လဲဟုတ်လား။ကောနကပိုင်ရှင်တန်းစော်ကဆောင်ကြီးအောင်ကြီးနဲ့အခန်းထဲမှာဗျာလုံချီကြီးခွင်းတိုင်းကြီးဘောင်းမီတို့တော့ပါပါလေကွာမပြောလိုက်ချင်ဘူးဘောင်းမီကပေါင်းမှာကွဲနေသေးတယ်အဓိကသာဆက်ပြောပါကွာလုံချီကြီးခွင်းတိုင်းဆောင်ကြောင်ကြီးထိုင်ပြီးဟိုမကြီးကိုစင်းစင်းကြီးထိုင်ကြည့်ပြီးရင်လက်ကျန်ကြီးနှစ်ဖက်နဲ့အင်းဟာဆိုပြီးတန်းစော်ကသူ့လက်ကျန်ကြီးနဲ့ညှင်ပြ၏ဒါကိုကျွန်တော်ကဒါကိုကောင်းမလေးကလက်ခံနိုင်ကျွန်တော်စကားကိုချက်ပေါင်ကမျက်နှာရှုံမဲ့လိုက်ပြီးဘယ်နဲ့လက်ခံရမှာလဲဟိုမကြီးကထွက်ပြေးရင်အတင်းပြန်ခန်းတာဟိုကထမိန်အောင်ကြွကြမလို့ဟင်အဲဒါကြောင့်တော့ဆိုလားဒါရင်ပဲကမလဲအလုံးကဝိုင်းတောင်းမှန်ပြီးဟိုကစိတ်ပြေပြီးပြန်ထိုင်ချရင်ခုနလိုပဲလုံကြီးကြီးခွင်းသားဆောင်းချောင်းထိုင်စင်းစင်းကြီးပြန်ကြည့်ပြီးရင်အင်းဟာဆိုပြီးမရှက်စဘူးအရှက်ထူသွား၏ထို့ကြောင့်တကြိမ်တကြိမ်တော့ဖြစ်မှာပေါ့ကွာမင်းကလည်းဘာတကြိမ်တကြိမ်လဲအကြိမ်50မကဘူးဟိုကတော့ပြောပြရတယ်သူလေးကဘာပြောလဲရှင့်လူကလူကိုခေါ်တာလားဒါမဟုတ်နုဇာနွားမနှားတာလားကျမကနုဇာနွားမထင်နေလားမသိဘူးတဲ့ဟဲ gain ပြီအဲလီရှက်လိုက်တာခစ်တကယ်ရှက်တာလားပါလာတော့မသိမျက်နှာကြီးကရှင်းတိန်ဖိန်တိန်ဖြစ်နေ ਈ နောက်ပြီးကြည့်ဦးဆက်ရှင်ပြေလို့ပြန်မယ်ဆိုတာကိုဟိုမကြီးလက်ကိုတင်းဆွဲပြီးအင်ခေါ်သွားမယ်
တခါရပောင်းသိန်းတော့မယ်လို့မနေ့ပြန်ခွာခဲ့ရတယ်။ဟေးကိုကိုအဲ့လောက်တော့အချိန်ကြီးစုခဲ့မှမသိတော့တခါမှလည်းထိုးထိုးမဖြစ်ခဲ့ဘူး။မဖြစ်ဘူးဆိုမိန်းကလေးတွေနဲ့လည်းဒီလောက်မှနီးနီးဆက်ဆက်မနေခဲ့ဘူးလား။ထို့ကြောင့်မင်းတို့ကလည်းကွာအချစ်စိတ်ကတောင်းအတကူဖြစ်သွားတဲ့နေမှာပေါ့။ကျွန်တော်စကားကိုမတွက်ကပါ။မျက်နှာရှုံမဲ့လိုက်ပြီးဘာချစ်စိတ်လဲ။နှာကူစိတ်။မိဘဝင်တောက်မျက်လုံးကြီးနဲ့လုံးကြီးခွင်းတိုင်းပြီးဒီကြားရရှာလည်းရှိထုတ်ပြီးဘာလုပ်တာလဲ။အရက်တောက်တာလေ။ဟူတော်သေးတာပေါ့။သူတို့ပြောတာတွေကိုမျက်လုံးနဲ့မြင်အောင်လာ၏။ဘောင်မကြီးပြဲနဲ့လုံးကြီးကြီးခွင်းတိုင်းကမိဘဝင်တောက်မျက်လုံးနဲ့လက်တစ်ဖက်ကိုလှုပ်ပဲမဟုတ်တာစက်တော်တွေကဘလူးမသာလူတလို့ငါရဘီယောဆိုသောစိတ်နဲ့ခြေကန်ဆွဲတလို့မြင်အောင်နေမိ။အေးပါကွာ။နောက်ဆိုဆိုးတော့ပါဘူးဟိဟိဆိုးလည်းမရတော့ကာရာအိုကေဆိုင်ကခင်ဗျားနောက်တစ်ခါလာရင်ရိုက်လှုပ်မယ်တဲ့အေးဒါလည်းကောင်းသားပဲနောက်မဟုတ်ရင်ကာရာအိုကေကျော်ပြတ်မှာမဟုတ်ဘူးဟောဒါနဲ့ဈေးရောက်ဝယ်ပြီးကြပြီလားဘယ်ဝယ်ရအောင်လဲဗျခင်ဗျားကိုစောင့်နေရင်ပိုက်ဆံလေးများကြောင်းမလားလို့မျိုးကြီးစကားကြောင့်အိတ်ကပြန်ဆန်းမိသည်အေး2000ကျော်တော့ကျန်သေးတယ်လာကွာလက်ဖက်တောက်ပြီးဈေးဝယ်ရအောင်အလုံးစည်းပဲထွက်ခဲ့ကြသည်ကောင်းကတစစ်စစ်ကိုက်နေလို့ညာကမိတို့မိပုံတောင်းညံခဲ့သည်ကိုအစပြန်ခေါ်၍မရသည်ဇေနာရောက်တော့တန်းစီနေသောလူတန်းကြီးကိုထူးဆန်းစွာတွေ့လိုက်ရသည်ဘာလို့နေရတာလဲကွာကျွန်တော်မျိုးမတွက်ကအခွန်လို့ဇေဖြစ်သွားပြီလေဒါကြောင့်ဒီမှာလာရောက်တဲ့ဖျောင်းနိုင်ကဇေသက်တာလို့ဖျောင်းနိုင်တိုးနေကြတာတက်ပြင်းချမိသည်လောက၌ကိုထက်ဆင်းရဲတဲ့သူအများကြီးရှိနေပါလားဥပင်ဆင်းမြင်ပြီးတော့ဤကြည်စံသူတို့ခမအခွန်လို့ဈေးမှရောင်းချသည့်ဖျောင်းနိုင်ကိုတိုးယူပြီးလင်ရက်ွက်တွင်ရှိဈေးဆိုင်များသို့အမျက်နည်းနည်းနှင့်ပြန်ရောင်းချရင်ဒီနေ့စာစာဝတ်နေရေးကိုဖြည့်ရှင်းနေရတာငါသူတို့ထက်အများကြီးတာပါလားဟုပင်ဘဝင်မြင့်ချင်သွားမိသည်ဖျောင်းနိုင်တိုးသောလူတန်းကြီးကိုအဖြတ်ကိုမင်းစောကိုမင်းစောဟောခေါ်တယ်ကျွန်တော်ထံမှာကိုမင်းစောတယောက်မှမပါ၍လက်မကြည့်ဖြစ်ကိုမင်းစောကိုမင်းစောခေါ်တန်ကဘူနီကလာတယ်လို့ဘေဘီဝေကြီးမိသည်ငတို့မမျိုးတန်းစောချက်ပေါင်းတာတွေ့ရ၍လက်မကြည့်မိကိုမင်းစောကိုမင်းစောပခုံးပုတ်ပြီးခေါ်၍အာအတင်သွားမိသည်လက်ကြည့်လိုက်တော့ဟင်ဘာကြီးလဲဟာမြင်လာတော့မျက်နှာကြီးရောက်အာအတင်သွားရသည်ဤတွင်မိန်းကလေးတွေရုပ်ဆိုးကြောင်းမဖွဲ့လို့တော့ပါမိစေတို့ဤစိတ်ထဲနာမိတ်ဆွေတို့ချိုင်းနေတဲ့ရအစားအစာကိုအားရပါရလွေးနေချင်းအရှိတရနိုင်ခွေးကြီးရှာကြီးထုတ်ပြီးဆောင်းရောက်ထိုင်နေသောမြင်ကွင်းကိုသာမြင်ပေးပါထို့မြတ်လောက်ကြက်သည်တုံးလာပါသည်ကိုမင်းစောကိုမင်းစောမဟုတ်လားလူမှားပြီးလာခေါ်နေ၍အာအတင်သွားသည်ထို့ကြောင့်ဘသူကိုခေါ်တာလဲအန်ဒီအဲလီကြီးတော်ထို့ဖွားကြီးကမူဆဆပြုံးလိုက်ပြီးမသိချင်းရောင်မဆောင်ပါနဲ့ကိုမင်းစောရဲ့ညာတော့ကတွေ့ခဲ့တာလေဒုနမီမိုးထက်ကလေးမြင့်ဟမ်ရှိသည်မအမွေခြေတလုံးမွေးကစမိုးပေါ်ထောင်တဲ့သွားသည်ထင်ရသည်မိုးထက်ကလေးမြင့်မိုးထက်ကလေးမြင့်ညာတော့ကအခန်းထဲဝင်လာစဉ်ကြက်တီတုံးလုံးတို့ရက်ကိုအမုံဆွဲခဲ့ကြောင်းရည်တည်ပြန်မမိသည်ဒါကိုငူယူပြီးသူတော်မိုးထက်ကလေးမြင့်နေရင်ငါလဲမင်းစော်တယ်ကွာဆိုပြီးမင်းစော်ခဲ့တာဟင်ဒါကြီးဟာမိုးထက်ကလေးမြင့်ဒါကြီးကထိုတော်ကြီးကမခွတရုပ်ပြုံးရင်ဟုတ်တယ်လေဆိုင်မဆိုမိုးထက်ကလေးမြင့်အိမ်မခေါ်တော့ကလဘူးအဟုအေးတဲ့လာနှွက်ပြနေသေး၏ဘာလဲမှတ်မိပြီမဟုတ်လားညာတော်ကသူပဲကဲပြီးအခုယူမယ်ဒေါ်ချာယူမယ်ယူရှင်မယူမယ်ဆိုပြီးလက်ဆွဲပြေးပြီးတော့သွားပြီးကိုချင်းလေးကိုတီးလိုက်ပြီဒီလိုဖွားကြီးကိုလက်ဆွဲပြေးရလောက်ဖြစ်ခဲ့သည်ဆိုတော့အရက်ကိုအလွန်ကြုံမတောက်တင်တာတေချာသွားပြီ။ဩဒီရက်ကိုတော့ငါအလွန်ကြုံမတောက်တင်တာတေချာသွားပြီဟုနောင်နာရမိသည်။ခုကောင်နေပြန်ဝေးကြည့်တော့တစ်ပင်မော်လက်ညှိုးထိုးသည့်လူနှင့်လက်ခွင်းပြင်လက်ညှိုးထိုးသူနှင့်ယူရှင်အောင်ဆောင်နေကြသည်။ဒါဟုတော်ကြီးကညတော်ကသူတို့လည်းပါတယ်နော်တက်တည်ရှိတယ်။သူပဲအတင်းဂွင်းကြီးတိုင်းပြီးမျက်နှာခမရထားစရာနေရာပဲမရှိတော့စိတ်ထဲတွင်လည်းဩမောင်ကြီးမောင်ကြီးဒီလိုပုံမျိုးကို
ဘူးနဲ့လက်ဆွဲမယ်စားရှုံးပြပြပေါ်မှောက်ဝေးလိုက်တာကမှအရသာရှိုံမယ်ဘူးသားအတော်ကြီးကလည်းမလျှော့အစတော့မယုံလို့မလိုက်ရဘူးတည်လားဩဒီယုတ်ကြီးကတော့မယုံဘူးတဲ့တက်တည်ခြင်းစိတ်ပါပေါက်သွားပြီနောက်တော့မှတငယ်ချင်းတွေကပြောတယ်ဘာပြောတာလဲသူတို့ဘာပြောတာလဲမျိုးလုံးပြူပြီးကမန်ကနန်မိမိဒီဒီကောင်တွေပောက်ခရပြောတတ်တာတီးနေကိုဒါတော်ကြီးကမူနွဲ့နွဲ့ပြုံးပြီးအကိုကြီးကအခုသာဘာမှမဟုတ်သေးတာနောက်တစ်ချိန်မှာအနုပညာလောကမှာကြာကြီးဖြစ်မှာတဲ့ကျွန်တော်လည်းအံ့အားတင်းသွားပြင်ဘာကြားလဲဘာကြားတယ်လဲဖွတ်ကြဒီလိုပဲဖြစ်ရမှာပေါ့အဲ့ဒါတို့လည်းဖွတ်ကြမမြင်ဘူးလို့နေခင်မှာလာကြည့်လားဟောဖွတ်ကြဆိုတာဒီရုပ်ကိုသူမျက်နှာကိုသူလက်ညိုမမဲကြီးထိုးပြီးလာပြောနေသေး၏သွားပြီနော်ညတော်ကအကိုကြီးပေးတဲ့မုတ်ဖိုးနဲ့ဖျောင်းနိုင်တို့လိုက်အောင်လေအိမ်စည်းဖိုးလေးရအောင်ဟုထထောင်းလို့လုပ်ပြီးမှအနာပြန်တက်လာကဩညကြိုင်လည်းလာခဲ့နော်ကိုဖွတ်ကြဒီရုပ်မျိုးနဲ့သုံးညလောက်လာရင်ကလပ်ဘူးလို့တော့ပြောပြီဟီဟီဆိုကလှစ်ကနေပြေးထွက်သွားတော့၏ထိုတော့မှစိတ်ထဲတွင်လဲဩငါဟာမိမကိစ္စနဲ့ပတ်သက်လာရင်ကြားတော့ကြားဒါမဲ့ဖွကြပါပဲလားဟုစဉ်းကျင်မိရင်ကောင်းကိုသာရန်နေမိတော့ဤကြွာသာလိုက်ခဲ့စမှာကိုကြီးဟာအညာသာဖိုးစီကအိမ်ကိုရောက်တုံရောက်ခိုက်ဖိတ်ခေါ်ဤကျုပ်တို့ရမှာအပြူတွေအများကြီးခမည်းအားလေခမည်းကြီးစားရဖို့ကျုပ်တောင်းတယ်ဖိုးစီကအတင်းအာမခံနေ၍အားတက်သွားသည်လူလူသက်သုံးသက်မိလူနီနီတီကိုရည်စားတယောက်မှဖြစ်ဖြစ်မိအောင်မဖြစ်ရသေးတော့စိတ်အားထက်သန်နေမိသည်ဒီလိုနေရသည်ဆိုထိုင်ရင်ကလည်းကောင်းမကောင်းအော်လူကလည်းသူတော်ကောင်းဆိုတော့မဟုတ်တာတွေကြီးနဲ့မြည်ဆွဲနေတာအရက်ကလေးထိုင်ရင်ကလေးမင်းကလေးနဲ့ဆွဲရင်မရှိတဲ့အမိကိုနှက်နေတယ်ဒါနဲ့မင်းတို့ရွာကသွားလာရဝေးတယ်မဟုတ်လားဒီကနေမကွေးကိုတဆင့်များမကွေးကမှဟိုဘက်ကိုတဆင့်တိတ်မွေးပါဘူးရန်ကုန်ကနေမကွေးတော့မိုင်မောင်းနေလာသည်မဟုတ်မကွေးမှဟိုဘက်ထက်သွားမှဆိုတော့စဉ်းစားသာကြည့်ဒါမဲ့အခုလိုတက္ကသိုလ်တွေစာမွေးပြီးတဲ့အချိန်ကျတော့နေပြန်သူများပြီကားချက်တယ်ဆိုတချို့ဆိုကားပေါ်မှာခုံမရလို့ဒီနေ့ကိုမတည့်ရစီရတယ်ဆိုပဲဖိုးစီကပြုံးလိုက်ပြီးအဲ့ဒီအတွက်မကူနဲ့ကျွန်တော်သူ့ကိုငြင်းကြည့်နေမိသည်ဒီကနေမကွေးအထိကိုခုံရရစီမယ်အဲဟိုဘက်ကတော့ဖိုးစီအပိုင်းညာကားကောင်းမကိုစီရမှာသူ့စကားကြောင့်ကျွန်တော်အားတက်သွားသည်ထို့ကြောင့်ဒါဖြင့်လိုက်မယ်ကွာကိုရောက်ရင်သာကျုပ်တောင်ထားစမ်းပါဗျာဖိုးစီတရားလို့မိသေးပါတယ်ကျွန်တော်တို့စကားခိုးနှားထောင်နေတော့ငမျိုးကပါဒါဆိုကျွန်တော်လည်းလိုက်မယ်စိတ်ထဲမှာတော့ထင်ကနေမကွေးကားကြီးစီကြောက်တော့ကားတစ်စီးလုံးမှာကြက်ညက်တတ်နေသည်ကားဤငူပါထိုင်ကုန်များပါပြည့်ကျက်နေသည်ဖြင့်ကားဤအလဲလူလျှောက်လန်း၌ပင်ကော့ခုံများညက်တတ်အောင်ထိုး၍လူတင်ထားသည်မူခြေချစရာမရှိဒါကိုခုံနဲ့စီရမည်ဆိုတော့ဖိုးစီပဲလှည့်၍ဟိကောင်မင်းပြောတော့ခုံရမယ်ဆိုအခုကခုံရဖို့မပြောနဲ့ခြေချစရာတော့ရရင်အင်မတန်ကံကောင်းကျွန်တော်ဆိုရင်စကားကိုဖိုးစီကအသာနေပါကိုကြီးရကိုကြီးခုံနေစီရရင်ပြောမဟုတ်လားကျွန်တော်လည်းခေါင်းကိုခတ်သွက်သွက်ညိပ်ပြီးအေးပါကွာခုံရရင်တော့ပါပြီကားအတော်ကြံ့ညံ့နေပြီသို့တော်လူကတင်းတို့အချိန်ကလည်းစာမွေးပွဲပြီးချင်းတကြံနာလည်းနီးပြီမို့ကိုထာနေကိုပြန်ညသူများညပြလှဤနီးများညပြသည်ဆိုတော့အလယ်၌ခေါကုံနှင့်ထိုင်နေသူများပါပောင်းချင်းအဲ့၍ထိုင်ရတယ်လို့မျိုးဒီလိုချင်းဒီမျိုး၌ဘယ်မှလဲကျွန်တော်တို့အတွက်ခုံပြည့်ပြီဆရာကြီးကဲဟိုညီလေးတွေတက်ကြကားထွက်တော့မယ်စပယ်ယာကြီးလောစောတန်ကျွန်တော်ကခစ်ကောင်ဘယ်မှလဲမင်းခုံဆိုရင်ဒီကြီးမေဖိုးစီကကျွန်တော်ကိုတွန်းနေပြီတက်လိုက်စမ်းပါကားပေါ်ရောက်တော့ချင်းနေဘူးဘူးတော့ပေါက်သွားကြီးကားပေါ်ရင်ခုံမပြောနဲ့ခြေချစရာပင်မရှိထို့ကြောင့်ဒေါသထွက်ပြီခစ်ကောင်ဘမလည်းမင်းခုံထိုင်ချလိုက်လေဟေးကြည့်လိုက်တော့ကားတက်အစင်ချင်းမင်းကိုဟေးကောင်မင်းပြောတော့ခုံရမယ်ဆိုအေးလေအဲ့ဒါခုံမယ်လေဒါချင်းမင်းခုံกว่าချင်းမင်းခုံအေးလေခုံရမယ်လို့ပဲပြောထားတာဘယ်လိုခုံမျိုးလို့ပြောထားတာမှမဟုတ်တာလာပါထိုင်ပါခင်ဗျားလေတော့ဘာမှမပြောချင်တော့ချင်းမင်းခုံမှသာဆောင်းကြောင်ထိုင်လိုက်ရသည်ဟုတ်တော့ဟုတ်တာကိုကဘလူခုံရမှလို့မှမပြောခဲ့တာချင်းချင်းကုန်းကလည်းခုံမျိုးစားထဲမှာပါတာပါပဲဒါဖိုးစီကပြုံးပြီးပြီးလုံပြီးစိတ်မပူပါနဲ့ဗျာချင်းချင်းကုန်းနဲ့မကွေးထိတာဒုက္ခခံလိုက်ပါ
ဟိုဘက်ရောက်ရင်ကားကောင်းကားကိုစီစဉ်ထားပါတယ်ကျွန်တော်တိတ်မယုံရဲ့တော့ထို့ကြောင့်မင်းသိချတယ်နော်ကျွန်တော်စကားကိုဖိုးစေကဖြဲကနေရေးလိုက်ပြီသိချပါတယ်ဗျရွာကားတွေဖိုးစေပိုင်ပါတယ်ကားကောင်းကားကိုနေရာချန်ထားဖို့ပြောထားပါတယ်ငါကောင်းကားစီရမစီမနော်စိတ်ချပါဗျဖိုးစေကဖြဲကနေရေးရင်ပခုံးပုတ်သည်ကျွန်တော်ဘာမှမပြောတော့ကိုတန်ရတန်ရရတာပဲလေဟုပဲသဘောထားလိုက်တော့ဤချင်းနှစ်ခုမှထိုင်ရတာလွယ်လှသည်တော့မဟုတ်ဒီတိုင်းကြီးငုတ်တုတ်ကလည်းရေရှည်မထိုင်နိုင်ထို့ကြောင့်ကာတကာပိတ်ထားချိန်တိုင်းခြေတော်ကိုအပေါ်တင်၍ကာတကာကိုကြုံမိကပက်လက်ကြီးထိုင်လိုက်ရသည်ဒီကြတဲ့ကာတကာပွင့်ထွက်သွားလင်လူလဲနောက်ကျုံပြစ်ပြီးအပြင်ရောက်သွားမိအရေးရှိသေးသမို့သတိလည်းထားသည်ကန်ထူးသည်ကကျွန်တော်တို့ထိုင်သောခြေနှင်းကုန်း၌ကျောင်းသူလှတာပတ်တာလေးနဲ့ရောက်စကတ်တူလေးနဲ့ထိုင်နေကြသည်မို့မေးနိုင်မစားနိုင်ပဲအယောင်ကိုလောင်ကြီးစားကြီးလုပ်ပြီးတလန်လုံးမျက်လုံးကိုဖြဲကားလာရ၏ဘိုးရဲ့ကံကောင်းသည်ကကျွန်တော်၏ခြေတလုံးမှာကာတကားကိုမိထိုင်၍ခြေတော်ကိုအပေါ်တင်ထားသည်မို့ထိုကြောင့်လူများ၏ခြေတလုံးများနှင့်ကျွန်တော်တို့ခြေတလုံးမထိချင်းလဲထိပြီးခြေတလုံးချင်းခြေမျက်စိချင်းဆုံရင်းတွေခုန်ပြီးခြေတလုံးချင်းမြင့်တာမျှ၍ခြေသူဘွားပင်ရောက်ကြပြီခြေတလုံးနှစ်ဖက်မှာဒူးကိုဒူးဥက္ကရွေမခွဲနိုင်မခွာရပင်ဖြစ်နေကြပေပြီ။ချင်းမစင်းတစ်ခုကလည်းချင်းချင်းဒူးကိုဒူးကြည့်မဝရှုမဆိုးဒါကိုမိခင်ဖခင်ဖြစ်သူပေါင်ရင်ကမကျေနပ်။မိင်္ဂလိရှင်ခြေတလုံးဘက်ကိုလင်ညုံငေါငေါထိုး၍ကျင်းနေသည်။ငါနဲ့တော့တွေ့တော့မယ်။ဘာမှတ်လဲ။လက်ညိုးတဲ့တချောင်းနဲ့ရှိတာလက်တီဆုပ်ကနှလုံး။အဲ့လေဘယ်လိုရောက်ကုန်ပါလဲ။လူချင်းကတော့တစ်ချက်ပင်လက်မကြည့်တော့ညာခြေတလုံးချင်းသာမြတ်တာမျှခဲ့ရတော့ကောင်းမလေးနေရအနီနဲ့အပြာဝတ်မှန်သိချိန်ဝဲမကွေးကားကိတို့ဆက်ရောက်ပြီပန်းရောင်ဖက်မှလောင်းသောငမျိုးရှုံ၍ဝင်းဆယ်ရာဤလက်ကန်အီကိုလောင်းလာပြောပါတယ်တောက်ငမျိုးလိုက်တာကွာကားဘောကစင်စင်ချင်းကြိတ်မနိုင်ခဲမရပြောသောကျွန်တော်စကားကြောင့်ဖိုးစီမျက်မှောင်ကျုပ်သွားဤဘာပြောတာလဲကျွန်တော်လဲကြော်သွားဤဖြစ်သောကောင်းမလေးများဘက်မင်းငေါပြလိုက်ပြီခမလေးချင်းမစီချင်းကြည့်ချင်းဆိုခြေတလုံးချင်းမြတ်တာမျှနေပြီမှာကွာဟဲ့ဟဲ့ဖိုးစီမခုမခန့်ရေတန်းကျွန်တော်မျက်မှောင်ကျုံမိပြီဘာရတာလဲကွာဒီမှာလေဖိုးစီကကြစ်ကြစ်ပအောင်ဆုတ်ထားသောသူ့လက်ကိုဖြန့်ပြသည်အမွေတုံးကြောင့်အမွေတွေမြင်တော့အံ့အတင်းသွားရသည်ကျွန်တော်နှုတ်လာတာဩကိုမှာတော့ခြေတလုံးချင်းမြတ်တာမျှရုံရှိသေးသည်ဟိုကောင်ကအမွေပင်နှုတ်ပြီးနေပြီကျွန်တော်အသေးချာကြည့်မိသည်နောက်မှမျက်လုံးပြူပြီးဟာဟေ့ကောင်ဒါခြေတလုံးမွေးမဖြစ်နိုင်ဘာဖြစ်လို့ခြေတလုံးမွေးဆိုဒါလောက်မရှိဘူးဟေ့ကောင်ခိုးစစ်ပြန်ကုန်ကြည့်ဒီဟုတ်ပါတယ်ဗျကျွန်တော်အသေးချာနှုတ်လာတာကျွန်တော်တို့စကားကိုဘေးနာငမျိုးကဘာမှမဟုတ်ဘူးဟေ့ကောင်ကျွန်တော်တို့ငမျိုးကိုလက်ကြည့်မိသည်ငါလည်းအိတ်ငိုက်ကြနဲ့အဲ့ဒီခြေတလုံးကြားဝင်တွေးလာအဲ့တော့မင်းကမှားပြီငါနှကမ်းမွေးနှုတ်သွားတာငါလည်းငေးကောင်းနေချိန်မှဘာမှမပြောတာထွေးယွန်းလိုက်တာခိုးစေကသူ့လက်ထဲမှာတီယူတရားနဲ့ကြည်ကြပအောင်ဆုပ်ထားတော့အမွေများကိုလှင့်ပြပြီးသူ့လက်ကိုသူ့တွင်နဲ့ထွေဖုတ်ဖက်ကလှုပ်သည်ဒါကိုကျွန်တော်ကဟိကောင်မင်းခုနပြောတော့အင်ငိုက်လို့ခြေတလုံးညာဝင်အိတ်တာဆိုငေးကောင်းနဲ့ငေးနေတော့ဆိုတာကငမျိုးကပြေခနဲ့ရဲ့ပြီးအဟိကျွန်တော်ကမျိုးလုံးဖွင့်ပြီးအိတ်တာဒီကောင်တောက်ချင်းကိုကျွန်တော်တဘောပေါက်သွားသည်ဘာမှပြောစရာမရှိတော့ဆဲစရာသာကျွန်တော်သည်ကဲကြွားတော်ရကမမီပဲနေမယ်တော်ရအောင်ဖိုးစီလောဆောင်ကြောင်းအပြန်တက်သွားသည်ဟာကြွားသားမိကားမြင်တော့လန့်သွားသည်ဟုတ်ပြီဒီစစ်ကြံခေကခြေကားများကျွန်တော်တို့ရောက်သွားချိန်ဝင်ကားတစ်စီးလုံးလူပြည့်ကျက်နေသည့်အပြင်ခြေကားနောက်မှဟိုကားကောင်းသည့်ကောပိုက်လူများကိုတခြင်းချိုးသလိုဖင်းမကောင်းသည့်ကိုရှုတ်ထက်ထားသည်ဤကျွန်တော်တို့အတွက်စီစဉ်ထားသည့်ဆိုသောကောင်းခန်းတွင်ဆရာတော်နှစ်ပါးလဲထိုင်နေ၏ဆရာတော်များမှကျမ်းမာရေးလဲကောင်းမှုမပေါ်ချောင်းကိုတခုဆိုရင်တကကြီးဦးစင်းလဲကျမ်းမာရေးမကောင်းဘူးကွအစုတ်ကလည်းမကောင်းဟုတ်ဟုတ်မျက်စိကလည်းမှုန်ဆိုတော့ဦးစင်းစကားမဆုံးခင်ဒရိုင်ဘာကစပယ်ယာပဲလှဲ့၍ဟိကောင်ထုံးဒီမှာဆရာတော်ကကားမှန်မမြင်ရလို့လာတော့ပေးလိုက်အောင်ဟုတ်ကဲ့လာပြီဆရာထုံးဆိုသောစပယ်ယာကအဝတ်စုတ်တခုယူလာပြီးလာပြေတုတ်သည်အမှန်တော့ကားမှာဘာမှန်မှမပါကားမှန်ရှိဟန်နဲ့တို့ရောင်ပြသည်
ပြီးတော့မေးသေးသည်ကြည်သွားပြီလားဦးစင်အေးကွယ်မင်းတို့ပေးလိုက်တော့လဲကြည်သွားတာပေါ့သာဓုသာဓုဦးစင်ကသာဓုခေါ်လို့ဟိုကမရှိသည့်မှန်ကိုအယောင်ပြလာတော့ပြသွားတာဦးစင်ကမျက်လုံးမကောင်းတော့မသိကားရှိခံမျောလင်းချက်မရှိ၍အနောက်ခံကြည့်တော့လဲလူတွေကပြေယုံမကဘေးနား၌ပင်လိုလိုတွဲလောင်းလို့အများကြီးကျွန်တော်လဲဖိုးစီကိုတရောင်နဲ့တွတ်ပြီးဖစ်ကောင်မင်းပြောတော့ပိုင်ပါတယ်ဆိုကားကောင်ကအတဏီပါကျုပ်ပိုင်ပါတယ်သူတို့နေတာဆိုတော့သူစကားသာယုံစားလိုက်ရသည်ကားကတော့အတော်ကလေးအခြေအနေမကောင်းချစ်ကစစ်စစ်ဖြစ်သည့်အပြင်အပေါ်အမိုးပင်မပါဂိုင်းများသာပါပြီးထိုဂိုင်းကိုပင်မတရက်လိုက်သူများတွေ့စည်းသူများကပါမလွတ်တမ်းဆွဲထားကြ၏လူပြည့်ပြီကားထွက်မယ်လူကပြေးမကရှမ်းမှာရှမ်းထွက်နေသည်ကဲဖိုးစီတို့ဖွဲ့တက်မယ်စပယ်ယာကလှမ်းခေါ်၍လန့်သွားသည်ဟိကောင်ကားထွက်မယ်တဲ့ဘယ်နာတက်ရမှာလဲလာစမ်းပါဗျာဆိုပြီးဆွဲခေါ်သွား၏ကိုလည်းရက်ကန်ရက်ကန်ကားနာရောက်တော့ကဲအဲ့ဒါကားကောင်းမယ်တက်တော့ဟင်သူညွန်ပြရကြည့်တော့ကားကောင်းမှကားကောင်းစစ်ကားကောင်းမှကားကောင်းစစ်ကြီးကားကောင်းမိများဒီတာသည်ဆိုရတော့ကိုအောင်မှာကာဘိနာရှိတော်သည်ကာကောင်စစ်စစ်ကြီးဟင်ဒါကကျွန်တော်ဤဘလုံးမတွေးအမေကိုဖိုးစေကအေးလေကာကောင်လေကိုကြည့်ပဲကာကောင်ကစီးချင်တယ်ဆိုတော့ကာကောင်မရရအောင်မနေကိုဘုကင်လုပ်ထားတာတောက်ဘာမှမပြောလို့တော့ခုနလည်းကာခုံနေရာရမည်ဆိုပြီးချင်းချင်းကောင်ကစီးပြီးပြီခုလည်းကာကောင်ကစီးရမည်ဆိုပြီးခေါင်းစစ်စစ်ကြီးကစီးရပြီတော့မီဘာမှမတတ်နိုင်တော့ထိုကမှမစည်းလင်နဲ့ခြေလင်းသာရှောက်မိကိန်ကူထိုကြောင့်သူတို့ညွန်ပြရာဂါဘိန်ထက်နာကဂါကောင်းမို့သူသာတက်ထိုင်လိုက်ရသည်ဆွဲဆရာကြီးရရင်လမ်းမလူတင်မယ်ဟက်ဘလူတုတ်ဂါလေးကခုံထွက်သွားသဖြင့်လမ်းမကြအောင်မိရမနဲ့လှမ်းကန်လိုက်ရသည်ဂါကဘောနဲ့ဖုံကအစာလူပြောင်တင်ထား၍ဂါမောင်းသောဒရိုင်ဘာမှဒီယာထိုးပြီးဒီနေဘယ်ဖက်ချင်နဲ့လီဗာနေပြီးကြံချေတစ်ဖက်ကိုကားချင်းခုံနေကဒီကုလုံးပြင်ထွက်၍မောင်ရရှာသည်ဒါတောင်သူကအရှိတွင်လူကွယ်နေ၍သူ့ဖက်တချမ်းသာမြင်နေရသည်မို့ဟိုဖက်တချမ်းကိုစပယ်ယာကအခါပေးရသည်ရှေ့မှထမ်းမင်းညာဖက်ဆွဲညာဖက်ဆွဲညာသွားပြီတမာရမ်းမဲ့ဥတီနေပြီဘယ်ပြန်ဝိုက်ဘယ်ပြန်ဝိုက်အဆုံးဝိုက်ပြန်ဖြီးထားပြန်ဖြီးထားရှေ့မှကြောက်ရှေ့မှကြောက်ကားထဲဝင်ဂီယာပြန်ချင်းရပြီလက်ကင်ဖြောင်းတာစသဖြင့်ဒရဇတ်ပြောနေရသည်သူပြောသည့်အတိုင်းဒရိုင်ဘာကမောင်ရရှာ၏သူတို့ကတော့နေစဉ်ဘလုတ်ခီးသွားနေကြသည်မသိကားကောင်းတက်တက်စီးနေရတော့ကျွန်တော်တို့ခင်ဗျာထမ်းမီကြီးကရေဝင်လာလိုက်ဓမာပင်စီဥတီသွားလိုက်ကြောက်ထဲပဲကြာတော့မလို့ဖြစ်လိုက်မှုတထိတ်ထိတ်ခုံလည်းမချရင်ခုံချလင်းလဲကားပင်တက်တက်ထိုထက်စိတ်နာစရာကောင်းသည့်ကကားဖင်ပါသည်ကားကောင်းစီတို့တခြင်းချိုးသလိုထိုးထားသောကောပိုက်များပြီကားကရိုင်ထိုးရိုင်ထိုးသွားနေသည်မို့သူတို့ကလည်းဘယ်ညာလှုပ်၍ထိုးပေါ်စိတ်ချလက်ချခင်ချမထိုင်ရင်ကားကွေ့မှကောပိုက်များရွေ့ပြီးချောင်းဝင်လာရိုက်ကကိုဥပတိကိုကိုညှင့်ခွဲသလိုဖြစ်သွားမှလဲဆိုညာသည်သတိလက်လို့ဖြစ်သည်နှင့်ဥမကွယ်တိုင်မပြတ်အင်ပြန်ရောက်ရန်လမ်းမမြင်ထို့ကြောင့်အဓိကကိုလည်းသတိထားသည်မိများဆိုတော့ကျွန်တော်ဒီဘုရားဘာသာမြန်မာလူမျိုးဖြစ်တော်냐အရွယ်မတိုင်သေး၍လည်းဖြစ်နိုင်သည်ဖခင်တရားကိုအလွန်လွန်ကြူးကြူးလိုက်စားသူမဟုတ်ဖခင်စာများလည်းဟုတ်တိပတ်တိမရပါသို့သောထိုခါတွင်တော့ရှေတဂုံဖခင်ကဲတော်မူပါမဟာမြတ်မုနီလည်းကဲတော်မူပါဆုလိဖခင်ကြီးလည်းကဲတော်မူပါမော်လမြိုင်မြို့ကစိတ်တလန်ဖခင်လည်းကြည်မနေပါနဲ့ရွှေဆက်တော်ဖခင်နဲ့မြန်မာပြည်အရနိုင်ရှိသောဖခင်အားလုံးကဲတော်မူကြပါဟု၍ဖမ်းမိသည်များဖရာအလုံးတား၍ဖြင်းတကြွကြွနှင့်ခီးသွာခရရလေတော်သည်အညာຫນွေကဘူးလွန်သည်ငကိုအူကြောက်သောကျွန်တော်အဖို့ကပြောစရာမရှိအင်းကြီးကိုချွတ်ထားသည့်အပြင်လုံကြီးပါကြောင်ကြိုက်ထားသည်သို့သောခီးသည်မဟုတ်နဘေးနာတွင်ကျွန်တော်ဤနည်းနည်းလူငယ်တို့ကျွန်တော်အားငေးကြည့်နေကြ၏တချို့ကငုတ်တုတ်တချို့ကငေးလေအဲ့ဒါနဲ့ကွာငါလေညာတော့ကခုနပြောတဲ့ညညလွင်နဲ့ချင်းတွေ့ပြီးအိမ်ပြန်နောက်ကြပြီးနှုံးချိပြန်မှန်ပြီးအိမ်မော်ကြအဲငါနှုံးချိရတဲ့အကြောင်းကိုဟိုတနေ့ကချင်းတွေ့တဲ့စန်းနှုတ်ချိန်နဲ့အကြောင်းမှာ
ကိုဘကွန်ကွန်ရှင်းပြပြီးပြီနော်ငါလက်ကတိတယ်မဟုတ်လားဖရာပွဲစည်းမှာလှုပ်ရှားလာတဲ့လက်ဆိုတော့တိတ်တွက်တာဟဲ့ဟဲ့အားလုံးကကျွန်တော်အားလေးစားစွာကြည့်၍ခေါင်းငိတ်သည်အရာကထားပြီးနိုင်ကြည့်လိုက်တော့မိနစ်20နောက်ကျနေပြီအဲ့ဒါနဲ့ငါလဲကမန်ကနမျက်နှာသိပြီးချိန်ထားတဲ့ရန်ကုန်တက္ကသိုလ်ဝင်းနဲ့ပြေးတာအချစ်တွက်ဆိုတော့အပင်ပန်းခံရမယ်လေဟုတ်ဘူးလားခေါင်းငိတ်ကြပြန်သည်ငါလဲအကုန်ပြေးတော့ပေါ့ကွာအဲဟော်ရီစပင်ရှိရှိကြီးလေလေထဲမှာဝဲလွတ်နေတာပေါ့ကွာဟုတ်ဘူးလားကြောလဲကြောကြောခန့်ရှိနီးချင်းချင်းဖွာလန်ကျဲစပင်ကိုဆွဲပြလိုက်သေးသည်နေကြတော့အကြနေတော့ကျောင်းဝင်းနဲ့လဲရောက်ရောစိန်ပန်းမင်းတွေတန်းနေတဲ့ခုံနှန်းလေးမှာတိတိနွယ်ကစောင့်နေတော့ရှိသေးတယ်သူမျက်နှာလေးကငယ်ပြီးနှခမ်းကစူပွားစူပွားဖြစ်နေပြီငါကမြင်တော့တစ်ဖက်လှက်သွားတာပေါ့ကွာတိတယ်မဟုတ်လားအချိန်ကလည်းတနိုင်နီးပါးနောက်ကျသွားတာကိုငါကလည်းစကားမပြောတော့ဒါပေမဲ့တိတယ်မဟုတ်လားငါမင်းတို့လိုမဟုတ်မိမအကျော်နှက်တယ်လေအားလုံးကိုဝေးကြည့်ရသည်အားလုံးငေးကောင်းတော့ငါလည်းဘာမှပြောမနေတော့ပဲငါရဲ့ဟော်ရီရင်ဝင်ကျဲကြီးတဲ့တခါရဲဆွဲသွင်းလိုက်တာအားလုံးကရင်ဝင်ကျဲအမိရတော့နာယုပြန်ပြန်ငေါထွက်နေတော့ခန္ဓာပင်ကိုကြည်ကြသည်ကျွန်တော်ကထင်ပေါ်လှတော့စတုခနယုကိုလက်သည်ဆုံနှင့်ခောက်ပြရင်မိန်းလေးတွေကဒီလိုကြွတာပေါ်နေတာမျိုးကိုသဘောကျတယ်မဟုတ်လားနောက်ပြီးကအဝေးကြီးကပြေးလာတာဆိုတော့ချွေးနှံ့ကိုသိန်းနှံ့တွေနဲ့မယုံနိုင်တော့ဘူးလေအဲ့ဒါနဲ့ငါလဲသူ့မိန်းလေးကိုဆွဲပြီးဘာလေးကိုရှီလူကနေအားလုံးနှာခေါင်းတုံတုံကြီးတွေလိုက်ရှီလူကြပုံရည်အတန်ကြာမှနဗီနာငုတ်တုတ်ထိုင်တော့ဖိုးအောင်ကမယုံမရဲ့ဖြင့်အဲ့ဒီချိန်မှာအကိုပါပြင်လဲရှက်သွေးတွေရင်းနေမှာပဲနော်သူ့မိကြောင့်ကျွန်တော်လဲအားတက်သွားပြီဒါပေါ့ကွာချစ်သူရဲ့ပါပြင်ကိုနမ်းတဲ့အချိန်မှာကို့မှာလဲရှက်သွေးစကားဝင်မဆုံးလိုက်ကြားလိုက်ရတော့တန်ကဘာရှက်သွေးလဲရှက်ကြောမရှိတဲ့သူကဘယ်လိုရှက်သွေးဖြန်းမလဲရှက်ရှက်ကြောစကားဝင်ဘယ်လိုဆက်ရမှမသိတော့ကြည့်လိုက်တော့ငမျိုးငမျိုးကိုမြင်တော့တွဝင်သွားမိမှန်ဤဒီကောင်ကကျွန်တော်နဲ့ရန်ကုန်ကအတူလာခဲ့သူကျွန်တော်ကြောင့်စပင်မအစခြေဖွားအစုံတည်သူအခွင့်ရတော့ရွာသားများကိုမဟုတ်မဟတ်ဇက်စင်ပြောမိနေရမှာယခုငမျိုးရောက်လာ၍စိတ်ကူးနှင့်ကျင့်နေသောဗလက်ကာရအမှုကလေးပင်အဖန်ခံလိုက်ရပြီထို့ကြောင့်မင်းကလည်းကွာရှက်ကြတော့နည်းနည်းရှိပါလေကွာအဲကျွန်တော်ညနေချိုသေးစကားကိုငမျိုးကရှုံ့မဲ့လိုက်ပြီဘာရှက်ကြလဲမွေးကလေးကရှက်ကြောနဲ့ချက်ကြောမှားဖြတ်ခံရတဲ့သူကများဟွန်းပြောနေလိုက်တာကိုတင်နန်းနဲ့ကျွန်တော်ကကိုပြန်ကုန်နိုင်ရင်မွေးပါတယ်ဟာမင်းရလဲဘာမွေးလဲအရက်နဲ့တွေမှုန်ထောင်နေတဲ့ဟာဝော့ဟုတ်မဟုတ်အနက်လာခံတော့ထူးနိုင်အော်အမလို့ဖြစ်သွား í ကျွန်တော်လည်းရှက်ကိုရှက်ကန်နဲ့ဟိုလေအနက်မမွေးတော့ဘလကဘာဘလလဲခဏကိုလည်းကြည့်ဦးမိဒါဝီတွင်မှကိုုံလွှတ်ထားသလိုနေစေလာစေ၏ကျွန်တော်လည်းခုနအကောင်းလုပ်ပြီးကော့ကော့ပြနေသောခန္ဓာကိုယ်ကိုကြုံထားလိုက်မိ၏ဒေါင်မျိုးကငေါထွက်နေသောနေရာကိုလက်ညှိုးနှင့်တောက်ပြပြီးနံယိုးတွေကလည်းကြည့်ဦးတကားလက်ကင်တန်မှန်းတွေလိုစပင်းလည်းကြည့်ဦးမကောင်းတက်လို့သာတက်ပေါက်နေရတာသူတို့ခင်ဗျာမပေါက်ချင်ချာဘူးဒါကြောင့်ကျွတ်တူကျဲတဲ့နဲ့ဆက်ပြောရရင်ရစရာပင်ရှိတော်မူမဟုတ်ထို့ကြောင့်စကားဖြတ်သည့်နေနဲ့မင်းရလေကွာရုပ်ရည်နဲ့အကျင့်ပဲကြည့်မနေနဲ့လေစွမ်းနာတွေလည်းရှိပါတယ်ကျွန်တော်စကားငမျိုးကမျက်နှာပူရှုံ့မဲ့လိုက်ပြီးဘာစွမ်းနာရှိလဲအဖွာလက်နှလုံးအဖိုးလက်နဲ့တဆွေလုံးတစ်မျိုးလုံးပေါင်းမှ6လက်မှမကျော်တဲ့ဟာကများသူ့စကားကြောင့်ကျွန်တော်လည်းတင်းပြီးဟေ့ကောင်အဖွာလက်နှလုံးအဖိုးလက်နဲ့တဲ့လူဖြစ်အောင်ငွေလို့ရတယ်ကွာမင်းရင်မင်းကောင်မလေးလွတ်လပ်လွတ်လိုက်လို့ကံကောင်းရင်6လမကောင်းရင်9လအထိမဖို့မပါဖြစ်သွားမယ်။ဘာမှတ်လဲ။ခမ ्या ဘာစကားပြောတာလဲ။ဂျိုင်းလာကြီးလား။ငါဆိုလိုတာကငါဒုက္ခကိုထမ်းထားမယ်လို့ဆိုလိုတာကွာ။မင်းတွေးဟုတ်ကယိုင်းနေတာ။ခမ ्या စကားဟုတ်ကနှခွတခွပါပဲကွာ။တခွတော့နဲ့နဲ့။ဟေ့လူခမ ्या ကဲကဲတော့ကြပါတော့ဗျာ။တော့ကြပါတော့။ကျွန်တော်နှစ်ယောက်ကြာရွာသားထူးနိုင်ကဂျားဝင်ပြီ။ငမျိုးရလဲကွာ။ကိုကြည့်ပြောတာပြောပါစေ။သူ့ရုပ်သူ့ရင်နဲ့ဘာမှတောက်ဖြစ်မရှိတာပေါ်လွင်ပြီးသားပါ။အဲသူစကားကြောင့်ကျွန်တော်တွန့်ဝင်သွားသည်ဒ
ဒါကနဘေးကဖူအောင်ကဟုတ်တယ်ငမျိုးရဒီရုပ်ဒီရင်နဲ့ငါတို့လည်းခံမှန်တတ်ပါတယ်ဒါမှမဟုတ်ငါတို့ရွာမှာဘာမှအခန့်များမရှိလို့သူ့စကားကိုစိတ်ဝင်စားခြင်းကြောင့်ဆောင်ပြီးနားထောင်ပေးနေတာဒါပဲအခန့်များရှိလို့အခန့်နေတာပါဒီရုပ်နဲ့ဒီရုပ်ကကောင်းမလေးတွေအဘွားရှိသူကိုပြောနေခွေးတောင်တတိခံပြီးရှာနဲ့တက်မရတာငါတို့သိတယ်ဒါမှကိုစီလာတဲ့အဲ့တဲ့ပြောသွားလို့ရှင်နာပြောဆိုပြီးလွတ်လာတာငါတို့မှလည်းအုံနောက်ရှိပါတယ်မင်းကလည်းပြောပြောကိုကြည့်ဆက်ပြောကျွန်တော်တဘောပေါက်သွားပြီဒီကောင်တွေတစိတ်ကျွန်တော်ကိုအထင်သေးလွန်သွားပြီထို့ကြောင့်ရုတ်တရက်ထပြီးမင်းတို့ကငါ့ကိုအထင်သေးတယ်ဟုတ်လားအေးဒါဆိုမြင်မြန်မှတ်ထားလိုက်ငါဟောရီရွာကမပြန်ခင်မင်းတို့ရွာသူတရားကိုအဘွားရှိလူပြသွားမယ်အဲ့ဒါငါ့ရဲ့တန်တိထံဘေးစံခိတံအလုံးပြုံးစီစီဖြစ်ကုန်၏ပြက်လုံးတစ်ခုကိုကြားလိုက်ရသလိုသာထင်းနေဟန်တူ၏မြို့အောင်ကနဘေးနာထားသောခိတကိုကံပေး၏ကျွန်တော်ကခိတကိုဆွဲယူပြီးပြောစမ်းဘယ်နာအပြုရှိလဲကျွန်တော်ကို့ဆွမ်းစားကိုယုံကြည်စွာရေရေကြီးမေးလိုက်သည်ဒါကိုထူနိုင်ကရွာလယ်နာကခိုးစီတို့အိမ်နာမှာရှိတယ်ကိုကြီးမတိရာတို့အိမ်မှာအပြုလေးတွေ၄ယောက်လောက်ရှိတယ်ကျွန်တော်လိုက်ပြမယ်ဒါကိုကြံသူများကလည်းဟာဒါဆိုငါတို့လိုက်မယ်လေချမ်းမထားပါနဲ့ဟုတ်တာကိုကြီးဆွမ်းစားကိုလိုက်ကြည့်တာပေါ့အလုံးတတိကြီးကျွန်တော်နောက်လိုက်ခဲ့ကြသည်ကျွန်တော်ကအင်ကြီးဗလာချင်းလုံကြီးကောင်ကြိုင်နဲ့ဂီတာကြီးထမ်းပြီးမပေါက်ချင်ပေါက်ချင်ပေါက်နေတော့ခါလေလောက်ရှိဆံမွေးနီးကြောင်ကြောင်တခါခါကျွန်တော်နောက်တွင်တော့ကျွန်တော်လိုအင်ကြီးဗလာချင်းနဲ့ရွာသားဆေးဦးခန်းကကပလာလီတော်သည်အညာနှွေညများဤထုံးစံတန်းအပူမွေးကမပြေသည်နေကင်မိုင်ကပူခဲ့သည်များအပူများမှာမြေပြင်ထဲဤစိတ်ဝင်ပြီးညခင်နေရောင်ရှိတော့တော့အချိန်တိလဲနေခင်ပိုင်းကစုထားသောအပူများမှာတန်လျက်သပွဲမြေပြင်ထဲမှပြန်လည်ထိုးထွက်လာကြပြီထိုချိန်မျိုး၌မြေပြင်ဤဘယ်နေရာနေနေအပူမှတည်တည်ဟူ၍မရှိတချင်ချင်းနှင့်လူကိုဟတ်ဆဲထိုကြောင့်အညာသည်ညဦး၌အိပ်ယိုထုံးစံမရှိမြေပြင်မှအပူချိန်ကျမှပင်အိယာဝညာစမြင်ယခုအညာသားများပင်ညီးယူရသောအညာညဦး၌ကျွန်တော်ပါဝင်လူရွယ်ဆေးဥခန့်မှကူပြင်းလာသောအညာလမ်းမကြီးပေါ့နှလုံးမြေချထိုင်၍လာသည်မအညာသူလူမယွေကံစမ်းမဲမပါပဲဂီတာတလက်နဲ့ကျူဝဲစတင်ရန်ကြံစီနေကြခြင်းဖြစ်သည်ကဲကိုကြီးဒီရုပ်ဒီရွေမြင်တာနဲ့ဘယ်အမျိုးကောင်းသမီးကားမှအပြင်ထွက်ရကြမယ်မထင်တော့ဘူးအဲ့ဒီတော့ပြန်အိတ်ရင်အိတ်မေးရင်လည်းတနေ့ရသွားဝိုင်းမနဲ့တူတယ်ဖိုးအောင်ကြီးစကားဒါကိုကျွန်တော်ကကိုကိုယုံကြည်မှုပြေဝစွာဖြင့်ရှစ်စုမဲစုရင်ကိုတင်ငနေနေအောင်ကောက်ထုတ်လိုက်ပြီသူတို့ကကျူဖို့မထွက်ရင်ကိုကချူထုတ်မှရမှာပေါ့ဖိုးအောင်ရဲ့ဘာလဲတင်မောယိုးနဲ့လားအဲ့ဒါဝမ်းချူတာကွာကောင်မလေးတွေတင်မောယိုးနဲ့ချူလို့ရမလားကျွန်တော်စကားကိုဖိုးအောင်ကခေါင်းကုပ်ပြီးသိပါဦးကျွန်တော်လည်းဒီလောက်ကြာဘူးလားဒါဖြင့်ဘာနဲ့ချူမှာလဲသူ့မိကိုကျွန်တော်ကပါလာတော့ခိတာထောင်းပြပြီးဒါနဲ့ချူမှာလေဟဲအကြီးအာမင်းကလည်းတွေးလိုက်မှဖြင့်ပောက်ကြကြီးပဲငါရဲ့ဂီတာသံနဲ့ချူလိုက်ရင်ကောင်းမလေးတွေတုံ့ဆင်းသွားမှာပါကွာ။ဟင်ဟုတ်လား။ဒါဖြင့်လုပ်လေ။အမ ्या ကမြောက်ပေး၍ကျွန်တော်လည်းပါလာသောဂီတာကိုတင်းတင်းတောင်းတောင်းကြီးအောင်အတန်းဆန်းလိုက်သည်။ငါအင်္ဂလိပ်လိုဆိုလိုက်ရင်သူတို့နားလဲပါမလား။အားလုံးတယောက်မျက်နှာတယောက်ကြည့်ကုန်၏။ထားလိုက်ပါမြန်မာလိုပဲဆိုလိုက်ပါမယ်။အမှန်တော့ကိုယ်တိုင်လည်းအင်္ဂလိပ်ကိုလုံးဝမတတ်။ဒါကိုခွင့်ရတော့မသိမသာကြောလိုက်ခြင်းသာ။ကိုယ်ကသာကိုဆိုရင် What is my name? Who am I? ဆိုရလိုမျိုးဖြစ်နေသည်ဒါကိုအတက်ကြီးလုပ်ပြီးအလစ်အငိုင်းမှတစ်ချက်လောက်ကြောဖြစ်အောင်ကြောလိုက်ခြင်းဖြစ်၏တင်းတောင်းတင်းတောင်းဂီတာကိုခက်တီတီနဲ့ဂျိုးကြီးလိုက်သည်ဟာဟာကိုကြီးခဏနေဦးအိမ်ထဲမှာရံဖြစ်နေကြရလားထူးနိုင်ကပခုံးကန့်၍ပြောသည်အသေးချာနာဆွင့်ကြည့်တော့ဟဲ့ငါမှန်တယ်ထင်လို့လောက်တာပဲဘသူကိူးဆိုင်ရမှာလဲမှန်တယ်ထင်တယ်လှုပ်လို့ရမလားပဝင်ချင်းဆိုတာရှိသေးတယ်လေအိမ်ထဲမှာအော်ကြီးခေချက်ထွက်လာတော့စကားသံများဟာအကြီးမမပုံနဲ့အလက်မအေးဆန်ရံဖြစ်နေတာပဲဖိုးအောင်မထောက်ခံသည်ဟာဒါဆိုမဖြစ်ဘူးထင်တယ်သိမကြခင်လက်ပါကြတော့မှအဲ့ဒီလိုကြရင်သူတို့မိဘတွေကပဝင်ချင်းမှာပတ်ချံမှာကျော်ဝင်းကထားပြေးမလို့ပင်ဖြစ်နေ၏ဟဲ့ပဝင်ချင်းကိုဘာလို့ဂီးဆိုင်နေရမှာလဲသူတို့ကထမင်းကြွေးထားတာမဟုတ်ကိုဘသာကိုစားတာဒီရွယ်ကြီးရောက်လို့ပတ်ဝန်းကျင်ဒီမဆိုင်
နှစ်ဘဝဟာရံဘွဲကပို၍အရှင်မြင့်လာပေပြီ။ဒါကိုအတူပါလာတော့ငမျိုးမှပဲ။ဟုတ်တယ်ကူကြီး။ဒါအပူပိုင်းဒေသနော်။လူတွေကသွေးစုတိတ်လွယ်တာ။တော့ကြကိုပဲလှက်လာလို့ဟုတ်ပဲဖြစ်နေဦးမယ်။ကျွန်တော်ပြုံးမိသည်။ဒီကောင်တွေဂီတရဲ့အစံပကားကိုမသိသေးဘူး။ဤစကားမျိုးဆိုဝင်ရသည်။ထို့ကြောင့်ဒီမှာမင်းတို့မှတ်တာ။အားလုံးကျွန်တော်ကိုကြည်သည်။ဂီတဆိုတာငញ្ញံရေးကိုပေါ်ဆောင်တာကဘာစစ်ကြီးဖြစ်တာတော့ဂီတတန်ကလူတွေရဲ့နှလုံးသားကိုအေးချမ်းစေတော့မယ်ဂျာမနီကဂျူးတွေကိုမျိုးဖြုတ်တပ်ပစ်နေတဲ့အချိန်မှာတော့ဂျာမန်ဗိုလ်ချုပ်တယောက်ကဂျူးဂီတသမားတယောက်ကိုဝတ်ထားပေးခဲ့ဘူးလေရုပ်ဆော့အဆုံးအသိဉာဏ်နဲ့တဲ့မွေဟောက်တောင်မှဘလူကထွက်တဲ့ဂီတတန်ကြရင်ညင်ကြသွားတာပဲကွာဟာဟာဒီရံမွေလောက်တော့ငါဂီတတန်ကြရင်ညင်ညံသွားစေရမယ်ဝင်ဝင်ရှီလျားစွာရှင်းပြရင်ဂီတာကျိုးကိုတင်းတောင်တင်းတောင်ဆန့်ညီသည်အတွင်းမှာပွဲကစူနေတော့အေးငါမှန်တယ်ထင်လို့လှုပ်တာဘသူကြီးဆိုင်မှာလဲအဲ့လိုပြောလို့မရဘူးလေနင်မှန်တိုင်းပတ်ဝန်းကျင်ကမမှန်နိုင်ဘူးအတွင်းမှာပိုးပွဲစူထွက်လာတော့အတန်ကိုဖုံးရန်အတန်ဆက်နှကီဘက်ကီနဲ့မှမကိုက်တော့ကျွန်တော်အတန်ကိုဖြီး၍သူတို့နဲ့လိုက်ဖက်မိတဲ့ချင်းကိုဤသို့စားလိုက်သည်မှန်တယ်ဆိုလှုပ်စမ်းကျွန်တော်ဤအတန်ပြဲအတန်ဝဲကြီးကြောင့်အာလုံရုတ်တရက်ကြောင်းပါ၏ကျွန်တော်ကဝန်တာရအတန်ကိုမြည့်၍ဆက်ဆိုလိုက်သည်မှန်တယ်ဆိုလှုပ်လိုက်ဒီရင်မှာသွေးဆိုးတွေသွေးညင့်တွေရှိသည်များအကုန်ဖောက်ထုတ်လိုက်စမ်းပါအိုးတတိရောရှိတခိတခါကဦးကျော်ဟင်းတို့ကိုချစ်ကောင်းတို့ဤနာမည်ကြီးတခြင်းဖရာအသည့်တခြားသူတိဖို့မလိုဘူးဟဲ့ကျွန်တော်ဤအတန်ပြဲကွဲကြီးကြောင့်အာလုံကြောင်းပြီးညင်ကုန်၏ကျွန်တော်ဝမ်းသာအားရပြီးအတန်ကိုမြည့်၍ထပ်ဆိုလိုက်သည်မှန်တယ်ဆိုလှုပ်ဆန်းကျွန်တော်စာသားနေပြန်ထပ်ပေါ်လာသောအတန်ကအေးငါမှန်တယ်ထင်လို့လှုပ်တာဘာဖြစ်လဲကျွန်တော်အတန်ကလည်းကန့်လျက်မှန်တယ်ဆိုလှုပ်လိုက်ဟဲ့မှန်တယ်ထင်တိုင်းလှုပ်လို့ရမလားပတ်ဝန်းကျင်ဆိုတာရှိရဲ့ဒီရင်မှာရှိသည်မြဒီသွေးဆိုးတွေသွေးညင့်တွေဖောက်ထုတ်လိုက်စမ်းပါဟဲ့ကောင်မနင့်သွေးဆိုးတွေသွေးညင့်တွေငါလာဖောက်ပြီးဟဲ့တတိရောရှိကျွန်တော်တချင်းတန်းနဲ့ဟာမိုနီလိုက်နေတယ်လို့ပေါ်ထွက်လာတော့ရံဖြစ်တယ်များ။ကောင်မတတိရှိရင်လာခဲ့စမ်းပါ။အိမ်တွင်မှဘုံနိုင်ကျဲတယ်များကြာရည်။ဖရာအသည့်ငါမန်တာဖရာတိတယ်ဟဲ့ကောင်မရဲ့။တခြားလူတီးဖို့မလို့။ဟဲ့တခြားလူလည်းတီးဖို့လိုတယ်ဟဲ့။ကိုမန်နဲ့ဆိုပြီးကြိတ်နေလို့မရဘူး။အိမ်တွင်နှစ်ပန်းလုံးတန်းများပကံများပြန်များမြင်နေရသည်။ကျွန်တော်ကကိုဂီတာဆိုလိုနဲ့ညှိနေတော့ဂီတာဆိုလိုပြီးဒီနဲ့မင်းကလေးမင်းကျင်နပ်ပလားမကျင်နပ်ဘူးဟေးမကျင်နပ်နိုင်ဘူးကဲဟာနည်းနည်းငြိမ်သွားတော့မိမများထိုတချင်းတန်ကြာသည်နဲ့ပြန်ခုံထွက်ကဘုံနိုင်ကျဲကုန်ကြပြန်၏အေးငါလည်းကျင်နပ်တယ်ထင်လားကောင်းမရဲ့လုတ်တင်တာလို့လေနင်းကိုဟော်ရီလိုဟော်ရီလိုပဲလုတ်တင်တယ်ဟေးငါတော့နင်းကိုဟော်ရီလိုလုတ်တင်တယ်လို့ပဲထင်တယ်ဟေးဖြန်းဖြန်းရံဘွက်ကဇက်ချိန်ပုံမြင်လာသည်မင်းကလေးမင်းကျင်နပ်ပလားဟဲ့မကျင်းနဲ့နိုင်နင်းကိုဟော်ဒီလိုဟဲ့နင်းကဒီလိုဆိုငါကဒီလိုအိမ်တွင်ဘိုးခွက်ပကံတန်ဒဲဝုတန်ဘီလိုကြွယ်တန်များကြာရည်လှုပ်တင်တာလှုပ်ဟေးအေးလှုပ်တင်တာလှုပ်ပြီဟေးတချင်းတန်နေတူအိမ်ကြီးတစ်ခုလုံးတုံခါနေဤရံဘွက်ကစစ်ပွဲတများပြင်းထန်နေပြီကျွန်တော်လဲဝမ်းသာအရာတချင်းကိုပြန်ကြောလိုက်ဤမှန်တယ်ဆိုလှုပ်စမ်းတချင်းထုံများဆိုရသည်အတွင်မှကြားတော့တန်ကဟေးဘယ်ကောင်လဲကွာငါသမီးရံဖြစ်တာကိုလာမြောက်ပေးနေတာငါလာပြီကွာအိမ်ထဲမှာကြားလိုက်ရတော့အတန်ကျဲရဲ့ကျွန်တော်ကသူ့ထက်အတန်မြင့်၍မန်နေဆိုလှုပ်လိုက်ကျွန်တော်တခြင်းတန်နေတူအိမ်ထဲမှာအတန်ကလည်းအေးငါကလည်းမှန်နေဆိုလှုပ်မဲ့ကောင်ကွာငါလာပြီထိုတန်ကြတော့နဗိနာကရွာသားများကလှုပ်လို့ရရဖြစ်ကုန်ပြီဟာဟိုမှာမပုံလို့အေးဆန်တို့ဖေးဦးဆန်တို့ကြီးဓာကြီးဆွဲထွက်လာပြီဟာအေးဟုတ်တယ်ပြေးကြပြေးကြဖိတ်ကောင်းလို့ပြေးနိုင်မှလွတ်မယ်သူတို့ကတုတ်ခနဲ့ထားပြေးကြဤကျွန်တော်ကကော်ဖီနစ်ကိုတခြင်းဆက်ဆူကောင်းလို့အိမ်တွင်ရံပွဲကလည်းအရှိန်မြင့်လို့ဒီရင်မှာရှိသည်မြဒီသွေးဆိုးတွေသွေးညင်းတွေဖောက်ထုတ်လိုက်စမ်းပါအေးအဲ့ဒီသွေးဆိုးတွေဖောက်ဖို့လာပြီဟဲ့ဆိုတော့တန်နေတူဒုံငနဲ့ပွင့်လာတော့ခြံလကဟာခြံဝမှာငကြီးတောင်တာကာယာကြီးနဲ့လူတရားဖိတ်ကောင်းမင်းလာကဘတ်တမီတွေကိုမြှောက်ပေးနေတာ
။ရာဆိုပြီးပြေးလာ။ထိုတော့မှကိုလည်းခြေလုံးမြန်မှန်တီးလိုက်ရသည်။လက်ပြီးတုတ်ကနေထားပြီးဖျားအသည့်ပါဇက်ကအရှိန်လိုနေတယ်ထင်ပါရဲ့ဗျာ။ဇာသားကထွက်ကိုထွက်သေးတယ်။အောင်မလေးတခြားလူတီးဖို့မလို။ဟာကျွန်တော်ထပြီးတော့မှဓာတ်ကင်ထားတော့ဦးစံတို့ကြီးကြောင်သွား၏။နောက်သူ့နှုတ်ကလည်းဂရုံပြင်းနေ။ဟာမိမကြီးမိမကြီးစပင်ဖာရကြီးဗော်လီလည်းမပါဘူး။ထမင်းလည်းကရောင်းကြကြီးနဲ့အညာညပူမှာလာရောက်ဖွေးဖွေးအောင်စပင်ဖာလျာဂရောင်းချက်ကြီးနဲ့ဂစ်တာထမ်းပြေးသွားတော့ကျွန်တော်ကိုဦးစံတို့ကြီးမှကြောင်၍ဂျန်ခဲရရှာလေတော့သည်ပေါင်နဲ့ဖင်ကတတိုင်းနေကွနောက်ပြော့ပြော့ကြီးဒါကိုကြည့်ချင်အပြင်ဒီဘွားကြီးအတော်အုံနေပြီဆိုတာသိကြတယ်အပြိုဖင်ဆိုတင်းတင်းရင်ရှိရမယ်ဟုတ်ဘူးလားကားကြီးလက်ဖက်ဆိုင်တွင်ဦးစံတို့ကြီးအတန်ကြေကြေကိုကြားနေရသည်ကျွန်တော်ကတော်ဖုံကြောင်သွားရန်ပြင်ဆင်ထားသောထွေလာကြီးပေါ့ခေါင်းဝက်နေရာချင်းဖြစ်နောက်ပြီးစပင်ကကျွတ်ကျွတ်တဲ့နဲ့ဖြူတဝက်ညီတဝဲกว่าအပေါ်ပိုင်းမှာလည်းဘာမှဝတ်ထားဖို့မပေါ်ရွာသားများကိုဦးစံတို့ကညာကသူမြင်ခဲ့ရတော့ဒေထိတ်ရင်ဖို့ဇလန်အားပြန်လည်ဖောက်တဲ့ချနေချင်းဖြစ်သည်အဲငါမရှင်းတာကအင်းကြီးချွတ်နဲ့ဂရောင်းကြိုက်ဖွာကြီးကဘာလို့ဂစ်တာထမ်းပြရတာလဲလို့သူ့စကားကိုဆက်ပြီးပြနေတော့ညိုလုံးကဟာဗျာဦးစံတို့ဟာဖြစ်နိုင်ပါမလားအင်းလည်းမပါဘူးထမိန်လည်းကရောင်းကြိုက်ထားတယ်အဖွားကြီးကဂစ်တာထမ်းပြရဆိုတာဒေါင်နဘေးကတစ်ဖက်ဖြောစရာခင်မော်ကအေးလေဦးစံတို့တွေ့ခဲ့တာတရေများလားအာတရေကဂစ်တာထမ်းပြမလားကွာဒါဆိုဥစ္စာဆောင်ဖြစ်မယ်ထွီးအင်းဝှဖို့တော့မရှိအောင်ဆင်းရတဲ့ဥစ္စာဆောင်မင်းကြားဘူးလို့လားအားလုံးဦးစံတို့စကားကိုဗေလိတွေဖြစ်နေကြသည်ဖြစ်ပေမပေါ့ကျွန်တော်ကလည်းဒီဝါခံငမျိုးကောင်းမှုနဲ့မင်းညာကမှဒီဝါရောက်တာကိုဒီခုလည်းညာကအဖြစ်ပြက်ကိုရှက်ပြီးထွေလာကြီးပေါ်ခေါင်းဝက်နေတာဆိုတော့ကျွန်တော်မှန်းမင်းမသိကြသေးလို့ကြောင့်ညာကအဖြစ်ပြက်ဆွနေကောင်းချင်တိုင်းကောင်းနေတာကိုကြီးကိုကြီးရွာခန့်ဟိုစီခေါ်တန်းကျွန်တော်အตาရခေါင်းထောင်ကြည့်လိုက်သည်ဟေးဘာလဲကွာဟိုစီဆက်ဖြစ်ဖြစ်မျက်နှာမြင်ရ í အဟင်းရွာကအပြူရှိသည်များအလုံးခေါ်ခဲ့တာဗျအလုံးဆက်နေရောက်တော့ကျွန်တော်ဝမ်းသာသွားသည်ဒီခုခီမှာတော့ရဘုံကြီးဖူးရံဟူ၍ခေါင်းစဉ်တတ်ထားတော့ညာထို့တခုတည်းမဟုတ်နေရကလှက်ပတ်ဆက်စလူထလာတာတော့မစွန်တော့ကျွန်တော်အားသူတို့ရွာသူတပါးပါးနဲ့နှပြခေဆက်ရံအဲလီနှပါခေဆက်နိုင်ရံကြံရွယ်ထားသောဇက်လန်လည်းရှိသည်ထို့ကြောင့်ရွာရှိအပြိုကုံမူဆင့်ခေါ်ထားခိုင်းခြင်းပင်အဲ့ဒီထဲမှာကျွန်တော်ပိုးနေတဲ့နှစ်ယောက်တောင်ပါသေးတယ်ဟိဟိဒါမဲ့ရပါတယ်ကိုကြီးမိမိသမီးသားစုဖို့ကျွန်တော်တို့ကငယ်သေးတယ်ကိုကြီးကအိုပြီညီတို့မင်းဆိုဆိုအပြိုလေးဆက်နှစ်ယောက်တိတိကိုတပြိုင်တည်းတည်းပိုးခွင့်ရတော့ကျွန်တော်လောက်ညီသူကမှကန်ထူးလိမ့်မည်မထင်ထို့ကြောင့်ရပါတော့ကဒီလောက်တော့ငါလည်းရပါတယ်အဲမရလို့ဖြစ်မလားလူပြိုတက်ပဲလေးတက်ပြီးတော့မယ်ဟာကျွန်တော်တို့စကားကိုဘယ်ကဘယ်ချင်းရောက်နေမှမသိသည့်ငမျိုးကဝင်ဖြက်သည်ဖိုးစီကမျက်မှောင်ကျုပ်ပြီးပါလေဗျလူပြိုတက်လေးတက်ဆိုတာ73နှစ်မှာလူပြိုတစ်ကြိမ်23နှစ်မှာဒုတိယတစ်ကြိမ်33မှာတတိယအကြိမ်ယခု43မှာဟိတ်ကောင်ငါအဲ့လောက်မကြည့်သေးပါဘူးသိပါတယ်တစ်စီလုံးတစ်မျိုးလုံးပေါင်းမှ6လက်မှကျော်တာလာပြန်ပြီဒီ6လက်မှကိစ္စကျွန်တော်လည်းတင်ပြီဟိတ်ကောင်မလိုအပ်သေးလို့ထုတ်မသုံးသေးတာနော်လိုအပ်ရင်သိပါတယ်လူနေချုံများစိတ်နေထုံများဆိုတာဖိုးစီကမျက်မှောင်ကျုပ်သွားပြန်ပြီ။ဘာလဲဗျ?စိတ်နေထုံသားဆိုတာ။တချိန်လုံးထုံကူးလို့လောက်ချောင်းနေတာလေ။ဟော။ပြောရင်းဆိုရင်လာပြီ။ဟုတ်ဤ။မှန်ဤ။ရည်ကြီးတော့ဂွတိ။ဆက်နေတိ။အညာသူများဆိုတော့ညညထွားထွားကြီးတွေ။တောက်။မြင်းအောင်ရွှေဘူမြင်းမစီးချင်ခဲ့တာ။စိတ်ထဲမှာကြိတ်ရေရွမိသေးဤ။ပြုတ်တဲ့င်းကတော့သူတို့ကိုဟိုတင်စိတ်နေကြည့်နေတာမသိပဲ။ဟီလာတိုက်အဲလီ။ရဲကမောကရှောက်လာကြ၏အနာရောက်လာတော့ခိုးစီကဒါရန်ကုန်မြို့ကနေတို့ရွာလာလေကိုကြီးရဲ့ကိုကြီးကခုသာဘာမှမသိသေးတဲ့အပေတီဒါပေမဲ့မကြခင်နိုင်ငံကျော်အပေတီကြီးဖြစ်လာမှာသူ့စကားကိုနဘေကငမျိုးကလည်းအားကြမခံဟုတ်တယ်ကိုကြီးကအခုသာအလကားကောင်းနောက်ဆိုနောက်လည်းပိုက်ဆံပေးရမှာမဟုတ်ဘူးဘာမှမပြောတော့ဝင်ပြောနေလင်းလဲကို့နာကြီးပဲဖြစ်မိမှုဟုတ်မှန်ကြောင်းလက်ကားကောင်းတာဖြစ်ကြောင်းနောက်ဆိုလဲ free win ရနိုင်ကြောင်းခေါင်းကြီးပြနေလဲရတော့ဤ
ကိုကြီးဒါကတော့ခင်ကြီးဝင်းသူကအေးချိုနွယ်သူကအေးတီရီသူကခင်မချိုသူကအလုံးတရာစင်တီတီအရွယ်ဆုံးဆိုင်ဆုံးပြည့်ရဆရာမရှိတော့ရုပ်တွေအေးလေးကိုကဘယ်မိမမှပြည့်ရတာမှမဟုတ်တာကိုကြီးပြစ်သွားတာကြီးကဲလူဆုံးရင်နေမမြင့်ခင်သွားရအောင်အလုံးကားပေါ်တကြဖះစုကားပါဗျာရွာမှာဆိုတော့လေဒါပဲကားလို့စီးနေရတာညီမလေးတို့နောက်မှာထိုင်အကိုအရှိမထိုင်မယ်ဆိုကကားဤအရှိဆုံးတမန်နာနေရာယူလိုက်သည်ဒါလည်းကိုကြံနေကိုအရှိဆုံးမှထိုင်တော့တကားလုံးပါမြို့သမီးငယ်အားလုံးကိုခက်တီတီနဲ့ပြန်လှဲ့၍ညှို့နိုင်ပြီဆိုသည်ကတကြောင်နောက်ငကုဖျို့ဖျဲစပင်များကကားသွားရလမ်းမဲ့ကြောပေးထား၍လေတိုက်တော်ခါမျက်နာပေါ်ထိုးစပင်များကြပြီးလေဝဲမှာမျက်နာကြမပေါ်တပေါ်နေမှုကားဆောင်ဆောင်ခုန်တိုင်းမိန်းကလေးများမျက်စိမှောင်နိုင်ပြီလိမ့်မည်ကိုညှို့နဲ့သူမှောက်ဓာတိဆုံးလင်တယောက်တော်သူကတော့ရင်ခုန်ပြီးလဲအောင်တော်မည်နောက်ဆုံးမှထိုင်နေလဲဖြစ်တော်ဖြစ်သည်သို့သောထို့သို့ထိုင်လိုက်ပါကလေဝဲတွင်အလေးချပေါက်နေသောဇပင်နီတဒရာကြီးလေတိုးတန်ကြောင့်နောက်လန့်ပြီးကိုနှစ်ဖူးပြောင်းကြီးလူမြင်လင်စိတ်နာမိကားတကြောင်တနေ့ကုန်ထိုင်ပြီးဒဇင်းစီကြီးလို့မှချစ်စမွေးဒဇေတော်မပါတော့မျက်နာတပြားကိုမြင်မကောင်းရှုမကောင်းကွက်ကွက်ကွင်းကွင်းမြင်နေရပြီဆိုရတဲ့ကြောင့်လို့ကြောင့်ထို့သို့ရွေးချယ်ရခြင်းသာဖြစ်ထုံထုံထုံကြေလောင်လာတော့ထွေလာကြီးစက်တန်မျက်နာပေါ်ကြကြလာတော့သပင်ဟုခေါ်တော့ထုံမွေများဖုံးလူကွယ်လူကြဘလို့မှမတမာနိုင်တော့မျက်လုံးရှိကိုပင်ငါပင်ငါဖြင့်အပြိုရတင်းကိုခိုးရှိုးရသည်အင်းချွေရင်ွယ်လေးကမဆူဒါမဲ့ငေးသေးလားပဲခင်မချိုကလည်းငါကြိုက်ပဲညဉ့်ညူရှိရှိလေးဒီတီကဒဇင်းစင်းကြီးတော့လှသဟဒါမျိုးရရင်လည်းဂျင်းနိုင်ရမှာပါပဲမိန်းကလေးတစ်တိုက်ကတော့သူတို့ကိုဘလို့မှမတမာတော့စိတ်မတမာတော့အကြည့်နဲ့ကြည့်နေသည်ကိုသိလေသလားမသိလေသလားတော့မသိသူတို့အချင်းချင်းတွတ်ထိုးရင်သာလိုက်ပါလာကြလေသည်လမ်းတွေကလည်းကြမ်းကြမ်းခွက်တွေကလည်းဘောဒီနေရမှုလူပြန်တော်ဗရမများမဖြစ်အောင်မင်းရဲ့စူးစမ်းနေရသည်ထွေလာကြီးမိုးဖွင့်တို့ဤထုံးစံတိုင်းဂိုင်းစရာလက်တန်းကမရှိ၍ထိုင်နေသောတန်နန်းကိုသာလွတ်မထွက်အောင်ကြည်ကျစ်ပအောင်ဆုပ်ထားရသည်ဒီကြားတွင်ကားဘော်ဒီမှလည်းမြမလက်ဖြင့်ဘော်ဒီကြီးမူတန်တွေကဆွေးသည့်နေရာဆွေးကွက်သည့်နေရာကွက်ခြုံသည့်နေရာခြုံနှင့်မညံ့မိအောင်မင်းရဲ့စူးစမ်းနေရလေသည်ထုံထုံထုံကလွန်အမလီတော့အမေထူလာကြီးအကွေမှာကြားလိုက်ရသောအတန်းကြောင့်အလုံးလန့်အောင်မိကြသည်ဖိုးစီဘာဖြစ်တာလဲဘာမှဖြစ်ဘူးဘိန်းလေးကျွတ်သွားတာပါရရရတဲ့ငမျိုးပြန်တွန်းလာမယ်ဟာပြောဖို့ကလည်းကြည့်ဦးဘိန်းလေးကျွတ်သွားတာတဲ့ဒီလောက်လှုပ်စစ်စစ်ထူလာကြီးဘိန်းကျွတ်သွားတာဆိုတော့စဉ်းစားတာကြည့်ဟာဖိုးစီရောက်အောင်ဟာဘိန်းပြန်တောင်းဟာဗျာခမရလည်းစိုးရင်တက်လိုက်တာဖိုးစီမရချင်းရချင်းနဲ့ထူလာကြီးကိုရက်လိုက်သည်နော်ငမျိုးတွန်းလာတော့ဘိန်းကိုပြန်တက်သည်ဝိုင်းကူပေးရအောင်လားကျွန်တော်ဤအမေဒါကိုလိုက်ကြည့်တော့ဖိုးစီကအလှမပြက်ချွေးမထွက်ပဲနေပါမူလီလေးလုံးလှဲ့တာလွယ်ပါလေကျွန်တော်ကလည်းမွေးရပါလက်ကြော်မတင်းသူမျိုးဆက်ဖြစ်ဖြစ်ဖြစ်နေထိုင်နေလိုက်သည်ဒါနဲ့ကိုကြီးကရန်ကုန်မှာဘာလုပ်တာလဲဟင်ရွာသူလေးခင်မချိုဤအမေကျွန်တော်လည်းငကူဖြဲမျက်နှာကိုထပ်ဖြဲလိုက်ပြီးအခုလားအခုတော့ဘာမှမလုပ်သေးဟီဟီနောက်ဆိုရင်ရောနောက်လားနောက်ဆိုရင်လည်းဘာမှမလုပ်ဘူးဘာမှမလုပ်တတ်လို့အဟိကောင်မလေးတွေကျွန်တော်ကိုအကူအချင်းစိတ်အတော်ပေါက်သွားကြပုံပေါ်ဤတရားမှလှဲ့မလာတော့သူတို့ဘာသာသူတို့ပြန်လဲတွတ်ထုံနေကြတော့ဤဒါကကာဘင်ကူတက်နေတော့ငမျိုးကကိုကြီးကဘာမှသာမလုပ်တာပေါ်တည်တည်မထင်နဲ့နပိတ်တာတော့ရှိတာဆန်ကုန်ကြီးလေးဟုတ်ပါကိုတိုင်းဝင်ဝန်ခံမိသွားသည်ဟုတ်တယ်လေအဲ့ဒီတော့လက်ကြော်တင်းမှကြောက်လို့စားတော်မရည်သေးတာ။ကဲ၊ရပြီဟဲ့သွားမယ်။ဖိုးစီအော်တန်နဲ့တူထွေလာကြီးစက်တန်တထုံထုံကြာသည်။ကြီးမားသောတစ်ပင်နံဂျိုင်ဝမ်များကိုအတော်ကြာကြော်ဖြတ်ပြီးမှဖုံးချောင်ရောက်ပြီဟဲ့။လမ်းတစ်ခုလည်းကွဲဝင်လိုက်တော့အခါအေးမြသောအေးအဝါသားများကြားကြီးမားသောဖုံးတော်ဤချောင်တစ်ခုကိုတွေ့ရသည်။ဖိုးစီကလမ်းကြီးကလေးတဲ့ခက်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 ကွဲဝင်ပြီးဖုံးချောင်ရှိမြေကွက်လက်တွင်ထွေလာကြီးကိုထိုးရလိုက်သည်။ကဲ
ဆင်းလို့ရပြီကိုကြည့်လဲဆင်းလင်နေပါစေကမလေးတို့အရင်ဆင်းပါစေ Lady First ပေါ့အမှန်တော့ Lady First ဆင်းလို့မဟုတ်လူလာကြီးပေါ်မှာခုံဆင်းသွားကြလေတော့ကောင်းမလေးများကိုအရသာခံကြည့်နေချင်း၍ဖြစ်သည်အာလုံးကုန်မှဆင်းပြီဟဲ့ဆိုပြီးရုတ်တရက်အထပြီးဟာနောက်ကျော်ကကြားလိုက်ရတော့အတန်ကြောင့်လန့်သွားသည်လှက်ကြည့်လိုက်တော့ပြီးဟာဝေးလာတော့လုံကြီးမှာထွေလာကြီးတန်တမ်းမှတန်စားနေညီး၍ဆုတ်ထွက်သွားပေပြီဒါကိုပြန်လှက်ကြည့်လိုက်တော့ဆောင်းဆွဲသလိုဖြစ်ပြီးတထွားတသား꽌ထွက်သွားခြင်းပင်ရုတ်တရက်ဘာလို့ရမှမသိခေါင်းနှပန်းကြီးနေမိသည်နောက်မှသတိရပြီးကမန်းကရံပြန်ထိုင်ချလိုက်လေသည်ဟာကိုကြီးဆင်းလေဘာလို့နေပူကြီးတဲ့ကားပေါ်ထိုင်နေတာလဲလာလေထလေပြီးတော့မထအောင်ပါစကထိုးစကားတခုသာထွက်လာရ၏ဘလို့မှထလို့မဖြစ်တာကိုသာသည်ထလိုက်ရင်ရွာသူတသိန်းကိုဟိုသည်ဖြဲပြသလိုဖြစ်နေပြီတော့မည်မာနကြီးလွန်လှတော့ကျွန်တော်ကိုကြည့်၍ဖိုးစီအနာကလာ၏ဘာဖြစ်လို့လဲကိုကြီးနေမကောင်းလို့လားမျက်နှာမှာလဲချွေးစည်းတွေနဲ့လာပါဗျပြီးတော့မထပါဘူးဆိုရင်အောက်ကတံမြန်တိုက်ခတ်နေသောလေပူငွေကိုထိတွေ့ခံစားနေရ၏ဒါကိုဖိုးစီကခေါင်းကုပ်ရင်ကောင်းမလေးတွေနဲ့စကားများပြန်ပြီးထင်တယ်ဟေးနေလို့ကိုကြီးကိုဘာပြောလိုက်လို့လဲကောင်းမလေးများကလည်းတိကျသည်အဖက်တော်မလို့သူပြောနေသသားကိုပါစံနဲ့ကိုတော်မှာဖိုးစီခေါင်းကုပ်သွားသည်မျက်နှာပုတ်ပြီးဇပင်ဖားလာကြီးနဲ့ထူလာကြီးပေါ့ကျွန်တော်ပေးထိုင်နေခြင်းကိုစဉ်းစားမရဖြစ်နေပုံပေါ်၏ဒါဖြင့်ဘာဖြစ်လို့လဲကိုကြီးဟိကောင်မင်းကဒီပေါ်စဉ်းစားချင်သလားဗျာဟုတ်ကဲ့ဒါဆိုကောင်မလေးတွေဝေးရလွတ်လိုက်ဗျာဘလို့ကောင်မလေးတွေကိုဝေးရလွတ်လိုက်ပါစို့ဩအင်းအင်းခိုးစီကဘုံဒီဘာမသိနေခေါင်းကြီးရင်တစ်ဖက်လှဲ့၍ဟေးမင်းလေးတွေကြောင်းမော့တက်ပြီးဆရာတော်ဖူးကြပြီးမှငါနဲ့ကိုကြီးလိုက်လာမယ်မင်းလေးများကြောင်းမော့တက်သွားကြသည်သူတော်မှခိုးစီကဘာဖြစ်လို့လဲကိုကြီးကဘာလို့စိတ်ကောက်ဟိကောင်စိတ်ကောက်စရာလားအခုဟာငါလုံကြီးငါလုံကြီးလုံကြီးလာနေလို့လားယောက်ျားကြီးတမ်းမဲ့ဗျာဟိကောင်အဲ့ဒါပြောတာမဟုတ်ဘူးအခုဟာငါလုံကြီးနင့်ထွလာကြီးနဲ့ညက်ပြီးလုံကြီးကွဲသွားလို့ဖိုးစီမျိုးလုံးပြူသွားသည်မှန်ဘမလည်းဟောဒီမှာကြီးပြီးဟာစိတ်ဆူနဲ့ထားလိုက်တော့ညီနေတဲ့လုံကြီးကထက်ကွယ်ထွက်လာ၏ဟာနေရမဟုတ်ဖေကောင်ဘာကိုပြောတာလဲအဲလုံကြီးကိုပြောတာပါဗျခမရားလေအဲအဲ့ဒါကဘလို့လုံးမလဲရင်နေဦးနေဦးကျွန်တော်ဖြုတ်ကြည့်ဦးမယ်ဆိုကဖိုးစီကလုံကြီးညိနေရအသေးချာရှာဖြုတ်သည်အတန်ကြာမှမလွယ်ဘူးဗျလုံကြီးကဟိုးအောက်ကတန်ညုံမှညိပြီးညိနေတာဆိုတော့ဖြုတ်ရခဲ့တယ်ကျွန်တော်ချွေးပြန်လာသည်ဒါဖြင့်ဘလို့လုံးမလဲလုံကြီးမီးရှို့လိုက်မယ်ဗျကျွန်တော်တုံတက်သွား၏ဟေကောင်လူကြီးမီးရှို့မြိုက်တော့ငါအိုးကွာမဖြစ်နိုင်ပါဒါဖြင့်ကျွန်တော်ပါစံနဲ့ကိုက်ဖြတ်ကြည့်မယ်ဆိုကလူကြီးညီနေရသူ့ပါစံနဲ့ကိုက်ဖြုတ်ကြည့်သည်သို့တော့ဟဲ့ကျောင်းရှိထွေလာကြီးဘော်ကတကနရောက်ဘုံကျောင်းမရှောင်လူလဲကောင်မရှောင်ဘာလုပ်နေတာလဲဦးစင်းတစ်ပါးအော်တယ်ညောက်နေရောက်သားခေါင်းထောင်သွားရ၏ဟုတ်ပါတယောက်ကမတ်တရပြီးတယောက်ကဂုံကြီးလူကြီးကိုက်ဖြုတ်နေရဆိုတော့တမျိုးကြီးလာပါပြီဗျဒီမှာညှိနေသေးလို့ပါဆိုကဖိုးစီကကဲကိုကြီးထုံနေကြနေလိမ့်မယ်ကြိုင်ပိုရှက်ွက်လိမ့်မယ်အဲ့တော့ဒီတိုင်းလုံကြီးအကွဲခံပြီးဆွဲထုတ်သွားပါကျန်တာကြည့်စီစဉ်မယ်အေးကောင်းပြီဆိုကထူထူငူငူနဲ့လုံကြီးကိုညှိနေသည့်အတိုင်းဆွဲထုတ်လိုက်ရသည်ဗျရှည်လျားသောအတန်နဲ့အတူလုံကြီးကခါအုပ်ပိုင်းမှစ၍ထက်ချမ်းကြီးကွဲသွားသည်ပြေးပြေးကိုကြည်ပြေးဖိုးစီကြီးလောဆောင်မှုကြောင့်ကျောင်းအောင်လင်းမြန်ပြေးရသည်ဟာကျောင်းအောင်တို့ရောက်တော့ကလုံကြီးကိုပြန်လှည့်ဝတ်တော့ဘလို့မှဝမရတော့အဲဒါကြောင့်ဆိုတော့လုံကြီးစကြီးစားကထွေလာကြီးပေါ်ညံ့၍ဖတ်တီဖတ်တီကြံခဲ့ပေပြီဟေးဟေကောင်ဘလို့လုံးချမလဲဘာမှမလုံးမလုံးတော့ဘူးကွာကျွန်တော်ဤကတုံငင်းစကားဒါကိုဖိုးစီကနေအောင်ကျွန်တော်စဉ်းစားနေပါလေဗျကျွာပြန်ယူဖို့ဆိုတာလေအဝေကြီးပြမှတ်မိသည်ရွာကိုလုံကြီးပြန်ယူကနေဝက်ကျိုးသွားပြီလေမိမင်း
မင်းတို့ထဲမှာလုံကြီးပူလေးများမပါကြဘူးလားဟာဗျာဖုန်းကြောင်းလာတာဘယ်နဲ့လုံကြီးပူကပါမှာလဲဒါဖြင့်ကျောင်းမရောလုံကြီးမရှိနိုင်ဘူးလားဖုန်းကြောင်းဆိုနေမှာဗျာဖုန်းကြီးတို့ကြီးနေတာဘယ်နဲ့လုံကြီးကရှိမှာလဲကျွန်တော်ခေါင်းနှပန်ကြီးနေမိသည်အချိန်လေးကဘေးကျန်နေချက်ဒါဖြင့်ဘလို့လာဗျာခိုးဘက်မှာကိုရင်းလေးတစ်ပါးရှိတယ်ဟင်ဘာလို့ဖို့ကျွန်တော်မျက်လုံးပြူနေမိသည်အဲ့ဒီကိုရင်းလေးမှာတင်းမိုင်ပူတော့ရှိမှာပဲရှိရင်ခမခဏယူပတ်ထားလိုက်ပေါ့ဗျာကျွန်တော်မျက်လုံးပြူသွားမိသည်အဲ့ဒီလိုလားလာဗျာအခုလိုတော့စေဒါကောင်းဆုံးပဲအေးပါကွာဆိုကသူဆက်ခေါ်ရလုံကြီးကွဲတမနဲ့လိုက်ရှာရ၏ကျောင်းရောက်တော့ကိုရင်းလေးကိုခန့်သင့်တွေ့ရသည်သပင်ဖားလျားနဲ့လုံကြီးကိုကာယဖြစ်နေသောကျွန်တော်ကိုကိုရင်းလေးကယူကြောင်ကြောင်ကြည့်သည်ကျွန်တော်တို့အကျိုးကြောင်ရှင်းပြလိုက်တော့ကိုရင်းလေးကရှော့ရှုစွာပင်သူ၏သင်းမှန်ရထဲထုတ်ပေ၏သင်းမှန်ပတ်လိုက်မှကျွန်တော်မှလုံကြုံချင်းကိုပြန်ရ၏ဟူခုမှစိတ်ရရတယ်တက်ပြင်းများပင်ချမိတော့၏သင်းမှန်တို့၏ထုံးစံအတိုင်းဝုန်းနေကြလုံကြီးထက်လည်းပိုကြီးနေ၍သင်္ကန်းများပတ်တလို့သာပတ်ထားရလေသည်ဒါကိုကြည့်ပြီးဖိုးစီကကဲစိတ်လဲအေးမနေနဲ့ဆရာတော်လဲတာဖူးလိုက်ကြအောင်သူ့စကားကြောင့်ကျွန်တော်လန့်သွားသည်ဟင်ဒီဘုံကြီးနဲ့ဖိုးစီကကျွန်တော်ကိုလှက်ပတ်ကြည့်ရင်ဟာဘာဖြစ်လို့လဲဗျလုံလုံချုံချုံပဲဟာလုံချုံတာတော့ဟုတ်တာပေါ့ခုဟာရိပါရိလုံနေနဲ့ခဏကြာလဲဒီပုံမျိုးနဲ့ပဲတွေ့ရမယ်ဟောကဲလာကြာတယ်သွားမယ်ဆိုပါဆောက်ခေါက်သွားလိမ့်သည်ဟုတ်တော့လေဟုတ်ပါသည်ဘာမှကူမှထက်လဲစရာမရှိတော့တာရွာပြန်ရင်လည်းဒီတိုင်းပြန်ရမှာမို့အခုမမြင်လဲရွာပြန်မြင်ကြရပြီဦးမည်ထို့ကြောင့်ရှက်ချင်းရှက်ကြိုရှက်ထားတာကပူကောင်းမြူစဉ်းစားမိပြီးသူခေါ်ရာလိုက်ပါမိသည်ကျောင်းပေါ်တက်လိုက်သည်နဲ့ဟင်ကိုကြီးဘလို့ဤလဲဟာကိုကြီးဘာဖြစ်သွားလဲဟဲ့ကိုကြီးကိုကြည့်ကိုကြည့်ကြပါဦးတွထိုးတန်းများတင်ငန်းတစ်ပိုင်းနဲ့ကျွန်တော်ကိုအံ့အားတင်နေကြဟန်တူ၏ဒါကိုငမျိုးကအာရဝန်တာနဲ့ဟာကိုကြည့်တို့ရရောက်လို့ရောက်ခိုင်းတင်ငန်းစီးချင်တယ်နဲ့တူလေသူစကားကိုအားလုံးကလည်းဝန်တာအာရအတန်ဖြင့်ဟဲဟုတ်လားဒါဆိုတို့တွေကုသိုလ်ရပြီပေါ့ဟေးပိုက်ဆန်စုပေးခရာရှိပါဆရာတော်ဖျားစီကရှောက်ရအောင်ဟေးငါတို့ရဟန်းမဖြစ်ပြီဟေးသူတို့စကားများကြတော့ကျွန်တော်မျက်လုံးပြူသွားသည်နောက်မှသတိရပြီဟင်အဲ့လိုမဟုတ်အဲ့လိုမဟုတ်ကျွန်တော်စကားပဲမဆုံးလားနဘေးနာပါလာတော့ဖိုးစီကပါဝင်၍ဟေးကြားတယ်ကိုကြီးစိတ်မပြောင်းခင်မြင်မြန်လှုပ်ကြဟင်မဟုတ်သေးကဲမောင်ရင်လားဆရာတော်ဖျားစီဦးချမဟေးအတင်းဆွဲခေါ်ကဖျားစီရှိဦးချခိုင်းသည်အဲ့လိုမဟုတ်ဟဲ့တကားလေးသာသနာအရေးမငင်ကောင်းဘူးကွယ်ကျောင်းထိုင်ဦးစင်းကပဲဝင်ပြောနေ၍ဘာပြောရမှန်းမသိထိုခဏနိုင်ပင်ဟေးဆန်ချဖို့ဓာမြန်ယူခဲ့ဟေးထက်ပါစေနော်ဟင်မလုတ်မိမကဆန်နေရယောက်ျားက၄ယောက်ခန့်ဝိုင်းဖန်နေကြတော့ငပိန်ကျွန်တော်မှမယုံတာလားဒေါင်မျိုးကအခွင့်ကောင်းယူ၍ကဲဆန်ချဖို့အသင့်မဟေးဝါဇာရီကိုင်နာကြဘီဟာအနည်းနဲ့လာလာရှိထားခဲ့သောသပင်များကြလာတော့အံ့အားသင့်ပြီးကြောင်သွားသည်ဟင်မင်းဘာလို့သွားပြီဂရုံဖြစ်ပြီးစဉ်းစားပြီးမဆုံးခင်ပါဘင်းဘီဟာမညက်ရဲ့မပြည့်ရထားခဲ့သောသပင်များအထွေးလိုက်ကြောင်ပြီးပြန်ငုံကြည့်နေမိသည်နောက်မှသတိရပြီးဂရုံကင်းနဲ့ဟင်တကယ်ဤလားမောင်ရင်လောင်းဖရာတရားသာအာယုံပြုဘီသပင်များထွေးလိုက်ထားပြေးခြင်းစိတ်ရှိတော့လဲထားပြေး၍လည်းမဖြစ်တော့ထို့နောက်ဖုံတဆောင်ဆောင်နှင့်ရွာသူရွာသားများအားတင်းဆောင်သွားသောထော်လာကြီးလေးကလက်တပြပြနှင့်ပျော်ရွှင်စွာထွက်ခွာသွားပြီသူတို့ရင်ထဲမှာတော့ကုသိုလ်တွေတထန်တဘူနှင့်တင်ငန်းဝန်းနှင့်ကြံခဲ့သောကိုတော်မသာမူ၍ပဲပြေးလိုက်ရမလားတရားနှင့်ပဲဖြေရမလားမသိနိုင်ပဲလက်တွင်ကင်နာသောပရိကိုစိတ်၍အံကျိတ်ကြံခဲ့ရလေတော့တည်းလေးစားစွာကြိုးစားလေအကြည့်တော့
အဆုံးထိနားဆင်ပေးခဲ့လို့အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ထပ်စာအုပ်စာပေကောင်းလေးများကိုစစ်ဆက်မပြတ်တင်ဆက်တော်မှာမို့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ခဲ့ပေးဖို့အတွက်တောင်းဆိုပါတယ်ခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။